Sabio Biowegu, Trial Chimney Abbey Nasin, Tangaro Semia Alum with the video of this was a Kugrovadi. Now, the Sabio Bioweb, Sameja, Trinity Midazune, Pepperma, one Buam, Guni Sameja, Bimia Alu, Jesu de Mare. Sabio Bioweb will lie on that on Yare, such a Bimia Alum Gule. Koi Jamajin say Chana Jene, Pizunya Bazil, Sudam Yada Bubade. Savarang Muye Sabi Hobio Weria, Emeda Senla Chimare, Pay Dati, Miabia, Pisoneti, Abaria, Natong Abizare, Javugera, Javabi. Tameluno, Savarang Mu Hobio Wegu. Tapatama Uzum Yapuraba, Yanga Mioke Uabu. Yaula Kama, Mania. Kenoru kawan lare katuya de lubiza gumina nere. Kojabu talu an ora de samyaso bubiro api de bidaku tuya de kama. Sabrang muye sabi seitaku lezami bare. Alau dom set dong sui mania donga kole mu bene ke hojin seiti chipola bare. Nauni jaro muyo ama solo mahoya ma solo ba. Kuti muwa miwa babu. Tenoru Piano Yajin Yuabo, Kuro cannot sound have our own. Pero, Sabrang you the Pejare Trinity Midazuye Prahida Pono Jibin Bina Job Edima Hoya me Pete Pete Luale Conio Shia Zero, Tenoga Pekan Chima, Emidan Yapujan Sabrang Layla Keke Shibare, Teno Jama Yiga. Magong Magu. The day I see a Modogasia, a Kakeri, Miyaji, Shilu, Janogaro, Dagli, Chubido, Chani, Gebu, Josavari. No, the Duruga, oh, no, Mayatare, Modoga, Ea Gone, the Dongada, 8 Lailu, Yabazime, Hobbidane, Kujanori, Janobidane, Yarinjele, Yangum Yambubame, Turubaka, I love Yosolare Kama, Janobeka. Lesam, so don't be a mulubari. Not to go Brahida Jones or Lebe, Jano Bubido, Hobio Chimbari. A below Ronsing, Janonga, Janoga, Miba me Joma, Johnny Gaya Bubari. Brahida Jones or Gone, swim you to body. Era Jomulu, Jano, Majama, Melu, like by Labido. No, do lare, Conio Salungale, Janone, Niguri, Niingulu, Chide, Boguri, Jibabi. Kii Wilayara, Sazaya, Alum Sindibari. He begged that ye no some change, pull up Miapiara, Emama, Madu Babu. Jano, Jinning Mada horror, lay a horror. Jano, let no so, Jano, that water come. Tilo, Niva Miapiara, begged that ye who, Jano, Sisum Danga tiny arrow, Jano, Miababu. Along Yarum solution, following you never. Oh, no, Galuri, Sayasia, Gongom Mialu, following Calegoma, TBG in alone, Tappy, Noyabare, Piabare. Ero, to know that was a son and I, you love Shibabi. To know less in Moyogio, Shego, Gila de Cajaro, I beg that the album Shirobabu. Going leg on my TV in alone, Shibaro. To know le, the Era Ujibi, all Luriale, Mashiro, no. Tenole, Mabioro Babu, Yansen Lagiabari, Kono Komari, Ayaranga, Tumiari Yari Yaji, Tenole, Lima Gomene Yage Bubari. Timara Kuchenji, aviation, Natown. Talong Yabiara Beta Guduyaro, Tenoga, Pado Adriaro, the Nikano, Yogi the Maranang, Teusa Yesiari, Chedi, Pelu, Pagayavari. General Naya Pueblo. Edima, Negin Lapi, Wally looked at Genoa Biobia. Marumi Manning, Sabi Hobio, where is she there? Adi Jong of Simpioro, Diga, they, Mabu Namle, Sabi Hobio Wesura, Pale, me. Oh, Saisia, Sabi Jong Piora, Bo, Sachideludiga, Lana Tonyana, Bo, Yosaisia Joga, Media, Sagabianet, simple no. Amiaji Bella. Amiaji ball, Quimium, Saint Hoy, don't lay down, Lajari,
ခမ်းမကြီးတဲ့မှာဟောရင်လေအပြည့်ပဲလို့တရုတ်စာရေးဆရာတွေပြောတယ်ငါတို့စီမှာမရှိပါဘူးတဲ့မင်းပြောတာအံ့ဩဖို့ကောင်းနေတဲ့ဒီလိုလုပ်ပါလားတဲ့ဒီနေ့ညမင်းတို့ကိုကူမင်း University မှာငါတို့ညစာကျွေးဖို့စီစဉ်ထားတယ်တဲ့ငါတို့လူစုကြည့်မယ်တဲ့လူတွေစီးရုံးလို့ရရင်မင်းဟောပေးမလားတဲ့ကျွန်တော်လည်းခက်လွယ်လွယ်ပြန်ပြောလိုက်ပါတယ်ဟောပေးမယ်ညကြတော့ကျွန်တော်တို့သမင်းစားနေတော့တရုတ်စာရေးဆရာတွေရောက်လာတယ်အံ့ဩစရာကောင်းလိုက်တာတဲ့မြန်မာလူမျိုးစာရေးဆရာဟောမယ်အကြောင်းငါတို့စီးရုံးတာဟိုဘက်ကခမ်းမာထဲမှာလူတွေကိုအများကြီးရောက်နေပြီတဲ့အဲ့လောက်များတဲ့ပြိဿမတွေ့ဘူးတဲ့ငါတို့ဗီဒီယိုတွေပါတွေမှတ်တမ်းတင်မှုလုပ်ထားတယ်တဲ့မင်းစားပြီးရင်ဟောရမယ်နော်တဲ့ကျွန်တော်ထမင်းကိုမြန်မြန်စားပါတယ်အဲ့ဒီတရုတ်တွေကိုဟောခြင်းလို့စားပြီးတော့ခေါ်သွားပါတယ်အဲ့ဒီခမ်းမာတွေကိုရောက်အံ့ဩစရာကောင်းလောက်များပြားတဲ့ပြိဿကိုတွေ့ရပါတယ်ကျွန်တော်ရေအတွက်ကြည့်တာအားလုံး14ယောက်ရှိပါတယ်အံ့ဩလို့ဗီဒီယိုနဲ့မှတ်တမ်းတင်သေးအဲ့ဒီ14ယောက်လည်းကျွန်တော်ချမ်းသာမပေးပါဘူးဟောပြခဲ့ပါတယ်ကျွန်တော်ကမြန်မာလူဟောပါတယ်ကျွန်တော်မှတရုတ်လူတစ်လုံးမှမတတ်တာပဲအောက်ကနားထောင်နေတဲ့တရုတ်14ယောက်ကလည်းမြန်မာစကားတစ်လုံးမှမသိပါဘူးကြောင်စီစီလေးတွေငေးလို့ပါပဲကျွန်တော်နည်းနည်းပြောပြီးကျွန်တော်ကဘေးကိုဖယ်ပေးရတယ်ဗျကျွန်တော်တို့မြန်မာစာရေးဆရာဖွဲ့မှာပါလာတဲ့စာရေးဆရာတယောက်ကအင်္ဂလိပ်လိုကောင်းကောင်းပြောတတ်တယ်သူကအင်္ဂလန်မှာကျောင်းနေဘူးတဲ့အခုနကျွန်တော်မြန်မာလူဟောတာလေးကိုအဲ့ဒီမြန်မာစာရေးဆရာကအင်္ဂလိပ်လိုဘာသာပြန်ပြီးတော့ဟောပါတယ်အဲ့ဒီထိလေတရုတ်တွေဘာမှမသိပါဘူးအင်္ဂလိပ်စာသူတို့အားနေပါတယ်ပြီးတော့မှမြန်မာစာရေးဆရာကဘေးကိုဖယ်လိုက်အဲ့ဒီကူမင်း University ကအင်္ဂလိပ်စာပါမောက္ခမစ္စတာယန်တဲ့တရုတ်လူမျိုးသူကဒီနေရာကိုရောက်လာပြီးတော့မှတရုတ်လူဘာသာပြန်ပါတယ်သုံးဆင့်ပြန်ရပါတယ်မစ္စတာယန်ပြောမှတရုတ်တွေကခေါင်းနေပါလိမ့်ငိမ့်လို့ကျွန်တော်ရည်စရာတစ်ခွန်းလောက်ပြောရင်နောက်ထပ်9မိနစ်လောက်နေမှရည်တန်ကြားရပါတယ်သုံးဆင့်ပြန်တာစောင့်နေရတယ်ပြောရတာအားမရှိပါဘူးဒီမှာခုပြောခုရည်တော့အားရှိတာပေါ့ဟိုဒီလိုစာပြောပဲဒီမှာလာရတာစားစားရဆင်းပြေလို့ဟိုထားတော့လေဗျာပုပ္ပတောင်မောကခါရဲကျွန်တော်တို့ဟိုတယ်ကြီးမှာထားလို့ဟိုခန်းအေးလို့ကောင်းလိုက်တာတရားစီဥရုလေးကလည်းကောင်းလိုက်တာဒီလိုကားကလည်းကောင်းကောင်းနဲ့ခေါ်ပြန်ဖို့အဆင်ပြေတဲ့ခါတွေရှိသလိုတခါပြန်ကြတော့လဲကျွန်တော်တို့အဆင်မပြေတဲ့ခါတွေလည်းရှိပါတယ်တနစ်တော့ဟိုရွာကြီးတရွာလာဖိတ်တယ်ဗျရွာနာမည်ကမုံနဲ့သူကချစ်လည်းမဟုတ်ပါဘူးဗျာဖြူထီအောင်တော့ကားကြီးနဲ့လာရမယ်တဲ့အဲကွန်ဘတ်ကားနဲ့ပေါ့ဖြူကနေဟိုဘက်ကိုတော့4မိုင်လောက်ဆိုင်ကယ်စီးရမယ်တဲ့ဟိုရပါတယ်လို့ကျွန်တော်တို့ကလည်းအညာလွယ်ပါတယ်အဲ့ဒါနဲ့လိုက်သွားဖြူကိုရောက်ကားပေါ်ဆင်းတော့ဆိုင်ကယ်တွေလာဆောက်နေကြပါတယ်ကျွန်တော်ဆိုင်ကယ်တစ်စင်းပေါ်ဖထိုင်မိတယ်ဆိုရင်ပဲဖြူမှရှိတယ်ကျွန်တော်မိတ်ဆွေကတွေ့သွားတယ်ဆရာဘယ်သွားမလို့လဲတဲ့မုံကိုသွားမလို့ပါလို့ဖြူကလူကသိတာပေါ့အဝေးကြီးပဲနော်တဲ့ကျွန်တော်ကလူလေလုတ်ပြီးပြန်ပြောလိုက်ပါတယ်မဝေးပါဘူးလို့4မိုင်နဲ့ပါလို့ကျွန်တော်4မိုင်လို့သူကပြောထားတာကိုဖြူကလူကခေါင်းရမ်းပြမကဘူးနော်တဲ့10မိုင်ကျော်လိမ့်မယ်တဲ့တကယ်ခေါ်သွားတဲ့အခါ14မိုင်ရှိပါတယ်10မိုင်ဖြုတ်ပြီးညာခေါ်သွားတာကျွန်တော်ဆိုင်ကယ်စီးတဲ့ကောင်ကလေးကလည်းသေးသေးပူပူလေးပါပဲကျွန်တော်ခေါင်းကသူ့ခေါင်းပေါ်ကြော်လို့ပါပဲကောင်းပါလေရှေ့ကမြင်ခွင့်ရှင်းတာပေါ့အဲ့ဒီကောင်လေးကိုကျွန်တော်မေးကြည့်တယ်မင်းနာမည်ကဘယ်သူတုံးဆိုတော့လာလူတဲ့သူ့နာမည်လေးကလည်းတစ်မျိုးပါပဲကျွန်တော်အဲ့ဒီလာလူကိုငယ်ချစ်ဦးလို့သဘောထားပြီးဒီကောင်ခါကိုတင်းနေအောင်ဖက်ပါတယ်မဖက်ရင်ကျွန်တော်ပြုတ်ကြမှာပါပဲအဲ့ဒါနဲ့စီးသွားရတာပေါ့ချစ်ဦးကျွန်တော်ညီကလေးချစ်ဦးညိုပါပါတယ်ဟိုကျွန်တော်ညီလေးဆိုလို့သူ့အမနဲ့ကျွန်တော်နဲ့ဘာမှမဆိုင်ပါဘူးနောက်တစ်ယောက်ကရုပ်ရှင်မင်းသားသူ့မောင်ပါတယ်ကွယ်လွန်ရှာပါပြီကျွန်တော်တို့ညအတွင်းချင်းပြန်ရတဲ့အကြောင်းတစ်ချက်ကအဲ့ဒါလည်းပါလို့ပါပဲနောက်ဖန်သူ့ဇာပန10နာရီသင်္ကြိုတာကိုမိရင်သင်္ကြိုမိလိုက်ပို့ခြင်းလို့ပါပဲအဲ့တော့
သူ့မောင်ကလည်းသူဆိုင်ကယ်စီးတဲ့ကောင်ကလေးကပိန်ပိန်ပါပါဗျနှစ်ကွင်းကလေးနဲ့ဒီကောင်ကလည်းသူ့မော်ဒယ်လေးတင်းနေအောင်ဖက်လို့ဟိုချေဦးညိုကတော့ကံမကောင်းဘူးဗျသူဆိုင်ကယ်စီးတဲ့ကောင်ကမဲမဲတုတ်တုတ်ကြီးဒီကောင်ဖက်လို့မရဘူးပခုံးကလေးကင်လိုက်သွားတယ်ပြုတ်ကြเสียရှိဒီကောင်ကြမှာပါပဲသွားလိုက်ကြတော့ဗျာ10မိုင်လောက်စီးပြီးတော့စစ်တောင်းမြစ်ကြီးကိုရောက်ပါတယ်အဲ့ဒီမြစ်တိုင်းကျွန်တော်တို့သွားနေရတာအကြာကြီးဗျဘယ်ဘက်မှာမြစ်ရှိတယ်ကျွန်တော်မြစ်ဘက်ကိုငုံကြည့်လိုက်တော့ကြောက်ကဘာကအနှစ်ကြီးပဲဗျကြာရင်တော့သေလောက်ပါတယ်အဲ့ဒီမြစ်ကလည်းဗျာပြိုလိုက်တာကဘာအပက်အရွက်ကြီးပါပဲဟိုဘာနဲ့တူလို့ဆိုရင်ပေါင်မုံကိုကြွက်ကြိုက်ထားတာနဲ့တူပါတယ်အဲ့ဒါကြည့်ပြီးကျွန်တော်ကကြောက်တယ်ဗျကြောက်တော့လာလူကိုပြောတယ်လာလူလို့မြစ်ကြီးကလည်းပြိုလိုက်တာနော်လို့လာလူကပြန်ပြောတယ်ဗျဟုတ်တယ်ဆရာကြီးတဲ့တအားပြိုတာပဲတဲ့ငါတို့ခုလိုသွားနေတော့မပြိုနိုင်ဘူးမို့လားလို့ကြောက်လို့မေးတာပါလာလူကပြန်ပြောတယ်အချိန်မရွေးပြိုနိုင်ပါတယ်တဲ့ဒီကောင်ကလည်းမလိမ္မာဘူးဗျကြောက်လို့မေးတာအမှန်တိုင်းဖြေတယ်အဲ့ဒီမှာဗျာကျွန်တော်အမှတ်တရကလေးပြောပြရစီမုံကိုဟောပြီးပြန်လာတဲ့ခါကျတော့အဲ့ဒီမြစ်စိတ်ကြတော့ဟိုဇက်ကူးရတယ်ဗျဇက်ကမလာသေးလို့ကျွန်တော်တို့စောင့်နေရတယ်စောင့်နေတော့သူ့မောင်ရဲ့ချေဦးညိုရဲ့ကျွန်တော်ရဲ့ဟိုမြက်ခင်းကလေးမြက်ခင်းကလည်းပိတ်ပိတ်သေးသေးမဟုတ်ပါဘူးပါပါရပါပဲဟိုမြေကြီးပေါ်နီးပါပဲအဲ့ဒီမှာကျွန်တော်တို့ထိုင်စောင့်နေရတယ်အဲ့လိုစောင့်နေတော့မိမတွေ6လောက်ဒီသက်ကယ်ပြစ်ဖို့ပေါ့နော်ကြံရွက်စီးကြီးတွေလေးကြီးရွက်လာကြတယ်အဲ့ဒီနားမှာဖုံးကနေသူတို့လည်းကျွန်တော်တို့လူဇက်စီးမလို့ဇက်ဆောက်မှုဖြုတ်ချလိုက်တယ်ဖြုတ်ချလိုက်ပြီးတော့သူတို့ကလည်းကျွန်တော်တို့နဲ့ခန်းလမ်းမှာထိုင်လို့အဲ့လိုထိုင်ရင်းနဲ့တယောက်ကသူ့မောင်ကိုမြင်သွားတယ်ဗျမြင်သွားတော့ဟဲသူ့မောင်ကြီးတော်တယ်အဲ့လိုပြောပြီးတော့ကျွန်တော်ကိုလှမ်းမေးတယ်ဟုတ်လားတဲ့ကျွန်တော်လည်းပြန်ပြောလိုက်ပါတယ်ဟုတ်ပါတယ်လို့အဲ့ဒါသူ့မောင်ကြီးပါပဲလို့ဒီဘက်မှာငါမောင်ကြီးတွေလည်းရှိပါသေးတယ်လို့အဲ့ဒီမှာထိုင်းနေနဲ့မိမတယောက်ကခြာလိုက်တာဟဲ့တဲ့ပြောတယ်ဗျဒါနဲ့ကျွန်တော်နဲ့ချေဦးညွန့်နဲ့တယောက်မျက်စပြစ်ပြပြီးတော့900စီထုတ်လိုက်တော့ငွေ1000အဲ့ဒီဘေးနားမှာဆိုင်ကလေးသေးသေးရှိတယ်ဗျဟိုငါးမုံကြော်ကလေးတွေဒီစကုမုံပေါ်စားလေးတွေမရွေးတုပ်ကလေးတွေဇီးတုပ်ကလေးတွေရှိတယ်ဗျအဲ့ဒါကိုကျွန်တော်သွားဝယ်လိုက်ပါတယ်ဆိုင်ကလည်း900ဘိုးနဲ့တင်ဆိုင်ပြုတ်သွားပါတယ်အဲ့ဒါလေးကျွန်တော်တို့သူတို့ကိုကျွေးလိုက်ပါတယ်ကျွေးလိုက်တဲ့ခါကျတော့အဲ့ဒီမိန်းမတွေကဗျာကျွေးတော့ကျွန်တော်နဲ့ချေဦးညိုကကြည့်တော့သူ့မောင်ကျွန်တော်တို့လုံးဝမကြည့်ပါဘူးဒါနဲ့ကျွန်တော်ကပြောတယ်သူ့မောင်လို့ငါတို့ကမုံကျွေးရတာကြည့်တော့မေးမယ်လို့အဲ့တော့တချင်းဆိုတာနားထောင်ညင်ညသလားလို့အဲ့ဒီမျိုးသမီးတွေကိုမေးတယ်ဗျထောင်ညင်တာပေါ့တော့တဲ့ဖဲအောင်ဆိုပြလိုက်လို့အဲ့ဒီမှာသူလေတော့ကပြန်ပန်းညင်နေခရီးဘူးဆိုလို့ဟိုကျွန်တော်ကသိမဆိုပြတတ်ဘူးဗျချီဦးမျိုးစင်ကောင်းဆိုရက်တယ်အဲ့ဒါလေးကိုသူဆိုပြတော့ကျွန်တော်စိတ်ထဲမှာဩလို့ပြည်သူဘဝဖြော်ပြေရေးဆိုတာဒါအစ်စ်ပဲမြက်ခင်းလေးကျဲကျဲပေါ်မှာထိုင်ပြီးတော့တက်ကဲဘောတွေရွက်လာတဲ့မျိုးသမီး6ယောက်ကိုသူတီးဆိုပြပါတယ်ဒါလေးအမှတ်တရနဲ့ကျွန်တော်သူ့ကိုသတိရလို့ဖော်ပြခြင်းဖြစ်ပါတယ်အဲ့လိုချစ်ခင်စရာကောင်းတဲ့သူ့မောင်ပါပဲအဲ့တော့ကျွန်တော်တို့မဟောပြောပွဲတွေသွားတာတွေ့ရကြုံရမျိုးပါပဲကျွန်တော်ပြောမယ့်အကြောင်းအရာကဘဝမှာစားမှဘဝစားရဆရာစားဖို့ဘယ်လိုရေးသလဲဘဝတည်းရတဲ့အတွက်ကြုံလေးတွေကိုခြေပြုပြီးတော့မိမိရေးတတ်တဲ့စာရေးချင်းတက်ပညာနုပညာနဲ့ရေးရတယ်အဲ့လိုရေးတဲ့အခါမှာဖတ်တဲ့လူကို message ပေါ့အတိတစ်ခုခုပေးရှင်ပါတယ်ဒါရှေ့ကမောင်စိန်ဝင်းလဲသိစိတ်ရှင်းသွားပါပြီအုံနောက်ကိုပြောတဲ့စာနှလုံးသားကိုပြောတဲ့စာချီဦးညိုလဲပြောသွားပါတယ်အဲ့တော့ကျွန်တော်ကဗျာလွန်ခဲ့တဲ့9နှစ်လောက်ကရွှေဘိုကိုသွားဟောတော့အဲ့ဒီမှာညနေပိုင်းအားနေတယ်ဗျအားနေတော့ကျွန်တော်တို့ကလှတော်ရွာလိုက်ဖို့ပါလားလို့ကျွန်တော်ကပြောတယ်ရွှေဘိုကလူတွေကမေးတယ်ဆရာကြီးကဘာလို့ချင်လို့လဲတဲ့အဲ့လှတော်သားတွေနဲ့စကားပြောကြည့်ချင်လို့လှတော်သားတွေကစကားပြောရင်
အလင်္ကာတွေနဲ့ပြောတယ်ဗျဥပမာအလင်္ကာနှိုင်းရှင်ပြတယ်အတိတ်တရားဝုဒ္ဓအလင်္ကာအကြီးကျယ်ကြီးတွေပြောတယ်ဝင်ကဝုဒ္ဓအလင်္ကာတိုက်ရိုက်မပြောဘူးတကွက်ကျော်တွယ်ကာဝိုက်ခါပြောတယ်ဒါတွေကိုကျွန်တော်ကတက္ကသိုလ်မှာမြန်မာစာနဲ့ပွက်ရတော့သင်ခဲ့ရတယ်သိတယ်ဒီလှတော်သားတွေကဘယ်သွားသင်ပြီးတတ်နေကြတာတော့ဟုတ်ရောဟုတ်လို့လားတန်တရားရှိတယ်ဓမ္မကတိကတွေကလည်းထဲဟောကြစာအုပ်တွေကလည်းရေးကြဟိုလှတော်သွားပြီးလှတော်သားတွေနဲ့အရှင်လက်လက်နားထောင်ကြည့်ခြင်းနဲ့လိုက်ဖို့ပါတယ်ပင်ကားကလေးနဲ့လှတော်ရောက်တော့လမ်းစုံမှာကားကလေးကိုရက်လိုက်ဟိုးရှိကလူတယောက်သက်40ကျော်ပါပဲစူပါကတ်ဆိုင်ကယ်ကလေးစီးပြီးတော့လာနေတယ်ရွှေဘိုသားကသိတယ်လှမ်းခေါ်တယ်ဟေးကိုကျော်မြင့်လာအောင်နဲ့ဆိုင်ကယ်ကလေးရောက်လာပါလေကျွန်တော်ထိုင်းနေတဲ့ကားပရိမောက်ဘေးမှာရက်တော့ရွှေဘိုသားကပြောတယ်ဒီမှာကွရန်ကုန်ကလာတဲ့စာရေးဆရာကြီးတွေတဲ့မင်းတို့လှတော်သားနဲ့စကားပြောကြည့်ခြင်းလို့တဲ့အဲ့လိုလဲပြောလိုက်ရောကိုကျော်မြင့်ဆိုတဲ့လှတော်သားကျွန်တော်ကိုကြည့်ပြီးပြောပါတယ်ရပါတယ်တဲ့ဆရာကြီးတို့ကျွန်တော်တို့နဲ့တွေ့ရင်တော့သွားဆရာဝန်နဲ့တွေ့တယ်လို့ပါပဲတဲ့လှတော်သားအဲ့လိုစတာဗျတဲ့မပြောဘူးကျွန်တော်ကမသိဘူးဗျဘာဖြစ်လို့တော့လို့မေးရတယ်လှတော်သားချင်းဆိုအဲ့လိုမင်းရှုံးပြီရှုံးရင်ရှုံးလေမတတ်နိုင်ကိုမှမသိတာပဲသူကရှင်းပြတယ်ဗျဆရာကြီးစဉ်းစားကြည့်လေသွားဆရာဝန်နဲ့တွေ့ရင်ပါစက်ဖြဲမပြရဘူးလားဟိုပြတာပေါ့ဒါမှသွားမြင်ကုလို့ရမှာပေါ့အဲ့လိုပဲလေတဲ့ကျွန်တော်တို့နဲ့စကားပြောရင်ကျွန်တော်တို့ကရည်စရာတွေပြောတော့ဆရာကြီးကရည်အောင်မှာရည်ရင်ပါစက်ကိုဖြဲပြရမှာသွားဆရာဝန်နဲ့တွေ့တယ်လို့ပါပဲတဲ့လှတော်သားတစ်ခွက်မကောက်3ခွက်လောက်ကြော်ချတယ်ကျွန်တော်သဘောကျတယ်ဗျဒီလူလှတော်သားစစ်တယ်လို့လာဗျာလို့ဆိုပြီးတော့သူ့ကိုမိတ်ဆက်ပေးတယ်ဟိုမော်တော်ကားရှေ့ကမ်းမှာထိုင်းနေတာစာရေးဆရာကြီးဤကြကွေးပဲလို့အဲ့လိုလဲပြောလိုက်ရောလှတော်သားချက်ချင်းထွက်လာတယ်ဗျဟာဆရာကြီးနာမည်လည်းကောင်းလာကြီးလားတဲ့မနဲ့လင်းလို့လက်ဖက်ဆိုင်သွားရင်မုံဘိုးမကုံတော့ဘူးကိုယ်နာမည်နဲ့ကိုတို့မြည်လိုက်ရုံပဲတဲ့အဲ့ဒါလှတော်သားပဲနိုင်ငံကျော်ဟာသစာရေးဆရာဤကြကွေးလှုပ်တောင်မလှုပ်လိုက်နိုင်ဘူးခံလဲရကိုယ့်ရဲ့သားလို့ခံလဲရတာသဘောကျတယ်ကဲလက်ဖက်ဆိုင်မှာလက်ဖက်တောက်ရင်စကားပြောရအောင်များလို့လှတော်သား6ယောက်နဲ့ကျွန်တော်တို့စာရေးဆရာ3ယောက်နဲ့စကားပြောကြတယ်တကယ်တော့သူတို့ပြောတာပါကျွန်တော်တို့နားပဲထောင်နေရပါတယ်သူတို့ပြောတဲ့စကားတွေကိုနားထောင်ကြည့်ပါအောက်ပြေအောက်ရွာသွားတော့မြစ်စိတ်ကမ်းအဲ့ဒါမြစ်စိတ်ကမ်းပဲกว่าလို့ပြောတာနဲ့ငုံကြည့်လိုက်တာဆရာကြီးရေလေသမန်ကလေးတွေတန်းစီစိုက်ထားလိုက်တာအလှအိမ်မှာဖက်တွေချွတ်ထားတာကြာနေတာပဲဥပမာအလင်္ကာလွယ်ကလေးပြနှိုင်းရှင်ပြတယ်အလှမှာကျွေးတဲ့ငချောက်ငံလိုက်ပုံညာတဲ့မူးမြစ်ကမ်းပြီးမေးတင်နေရတယ်တဲ့ဟိုဘာဖြစ်လို့တော့ဆိုတော့ငချောက်ကငံလွန်းလို့ရေတအားငတ်တော့ရေအိုးစင်ခဏမသွားနိုင်တော့ဘူးတဲ့မူးမြစ်ကမ်းပြီးမေးတင်ပြီးအော်တိုမက်တစ်တောက်နေရတယ်အဲ့ဒါတိတ်တရားဝုဒ္ဓိလည်းဖြစ်တယ်ဝင်ကဝုဒ္ဓိလည်းဖြစ်တယ်သူတို့အဲ့လိုလေးတွေပြောတတ်တယ်ဗျစစ်ကြောင်းကြီး9ကြောင်းနဲ့မြို့ဘောကအခုကျွန်တော်တပည့်ပါပဲကိုဇော်မြင့်သိန်းတို့လူမာယာကဥက္ကဋ္ဌပေါ့နော်မြို့နယ်အုပ်ချုပ်ရေးမှူးတို့မြို့နယ်လုံခြုံရေးမှူးတို့ပညာရေးမှူးကျန်းမာရေးမှူးစိုက်ပျိုးရေးပေါ့အဲ့ဒီလူတွေရာရှိကြီးတွေပေါ့ခမရတဲ့ကျွန်တော်တို့ရွာကိုဆင်းလာကြတယ်ခမရတဲ့နေကင်းတနာကြီးလောက်ရောက်လာကြတော့အတော်စားလာပုံကြပါတယ်ကျွန်တော်တို့ကပြောင်းမှုပြုတ်တွေချကျွေးတယ်စားလိုက်ကြတာတဲ့ဘာချာပြိုင်မှုတ်တာကြနေတာပဲဥပမာလင်္ကာဗျနှိုင်းရှင်ပြတယ်မျက်စိတွေကိုပုံပေါ်လာပါတယ်ဘယ်လိုမြင်စားနေကြသလဲသူတို့အဲ့ဒီလိုပြောရတယ်ဗျလှတော်သားကတဲ့စဘာတိုင်သွားပြီးတော့စဘာရောက်နေတဲ့တိုင်မှုကငွေရပြေစာမှာလက်မှတ်ထိုးပေးလိုက်သူများအတုထိုးလို့မရအောင်ရှုပ်ဆက်ခတ်ချလိုက်တင်းလှတော်သားလှမ်းကြည့်ပြီးတော့လုံမနေပါနဲ့ဆရာကြီးရဲ့တပြက်စီမှင်ဆွတ်ရိုက်လိုက်ပြီးတာပဲတီးတဲ့ရှုပ်တာတော့မရှိတော့ပါဘူးကျွန်တော်သဘောကျတယ်ဗျ။အော်ခင်ဗျားတို့ကလည်းပြောတတ်လိုက်တာနော်လို့
ယောက်ျားတွေပဲပြောတတ်တာလားလို့မိန်းမတွေရောမပြောတတ်ဘူးလားလို့ဟာပြောတတ်တာပေါ့ဆရာကြီးဟာတဲ့ကျွန်တော်မိန်းမနဲ့ရံဖြစ်တော့ကြိတ်မုံပြောလိုက်တာတဲ့မင်းငါဘာကောင်မှတ်တလဲငါတို့ယောက်ျားဆိုတော့လေကားသုံးတစ်စင်းလူပြိုဖြစ်တယ်ကွာလို့ပြောလိုက်တာတဲ့ကျွန်တော်မိန်းမချက်ချင်းပြန်ပြောတယ်ရှင်ကမှလေကားသုံးတစ်စင်းနေအောင်မဲကျမတစ်ထစ်မှဆင်းစရာမလိုဘူးအိမ်ပရိမောက်ကိုဖွင့်ပြီးလက်ရခေါ်လိုက်ရင်အပြိုဖြစ်တယ်တဲ့မျိုးသမီးတွေမှတ်ထားဖို့ကောင်းပါလေသူကဆက်ပြောတယ်ဗျအဲ့လိုကျွန်တော်မိမပြောတဲ့နေရာစပြီးတော့ဆရာကြီးတဲ့နောက်ဆိုကျွန်တော်တို့လင်မယားနည်းနည်းလောက်စကားများရင်အိမ်သားအကောင်တွေဘယ်မှမသွားတော့ပါဘူးတဲ့အဲ့ဒီပရင်းပေါက်ကိုစောင့်ကြည့်နေကြမှာပေါ့ဟောလို့ခင်ဗျားတို့နဲ့ပြောရတာလဲရီးနေရတာပဲနော်လို့ဟုတ်တယ်ဆရာကြီးရဲ့ကျွန်တော်တို့ကကိုချင်းချင်းလည်းအဲ့လိုပြောပြီးတော့ရီးနေကြတာပဲခင်ဗျားရီးနေတော့ကြမ်းပါတယ်ဆေးရုံဆေးကန်းမလိုက်ရမသွားရဘူးတဲ့ကျွန်တော်တို့စီတကြောင်မို့လို့ဆရာဝန်တွေပါတွေရောက်လာရင်မပျော်ဘူးခင်ဗျာဘယ်ပျော်မလဲကျွန်တော်တို့ကကိုချင်းချင်းပြောရီးနေတော့သူ့စီဘယ်သူမှမသွားကြဘူးတဲ့ဆရာဝန်တယောက်တော့ရောက်လာတယ်ခင်ဗျာသူရောက်ပြီး3ရက်လောက်နေတော့လူနာတယောက်ဆေးသွားထိုးတယ်ဘယ်လိုဖြစ်လဲမသိပါဘူးဆရာကြီးရဲ့သေသွားတယ်ခင်ဗျာဟိုးတယောက်တလေမတော်တဆဖြစ်တတ်တာပဲကျွန်တော်တို့ကပြဿနာမရှိပါဘူးတဲ့နောက်9ရက်လောက်နေတော့နောက်တယောက်ဆေးသွားထိုးပြန်တယ်ခင်ဗျာသေတာပဲဗျာလေဟိုး2ယောက်လောက်ကလည်းဆင်မတော်ရင်စက်တိုက်ဖြစ်ကောင်းဖြစ်နေတာပဲကျွန်တော်တို့ကပြဿနာမလုပ်ပါဘူးတဲ့ဒါပေမဲ့လို့ဆေးထိုးရမှာတော့နည်းနည်းကြောက်သွားတယ်ခင်ဗျာတလားလောက်ရှိတော့နောက်တယောက်သွားထိုးပြန်နေဆရာရဲ့သေတာပါပဲတဲ့ဩဒါကြတော့လည်းနည်းနည်းများသွားပြီဒါနဲ့ကျွန်တော်တို့ကအထက်ကိုတိုင်စာပို့လိုက်ရတယ်တဲ့ဘယ်လိုတိုင်လို့ဆိုတော့ဒီဆရာဝန်ကိုမြန်မြန်ပြောင်းရင်လည်းပြောင်းပေးပါတဲ့ပြောင်းမပေးနိုင်ရင်လည်းသင်္ချိုင်းကုန်းကိုချဲ့ပေးပါတဲ့အဲ့ဒါလှရောသားတိုင်နဲ့နီးပါပဲကျွန်တော်မေးကြည့်တယ်အဲ့ဒီဆရာဝန်ပြောင်းသွားသလားဆိုပြောင်းသွားတော့ပေါ့ဆရာကြီးဟာသင်္ချိုင်းကုန်းချဲ့ရတာခက်တယ်ခင်ဗျာအများကြီးပါပဲဗျာသူတို့နဲ့ပြောရင်ကျွန်တော်ဘေးပတ်ဝန်းကျင်ကြည့်လိုက်တော့တစ်ပင်လေးတွေကစိမ့်လို့ဆိုလို့လက်ကွက်ထက်မှလည်းရေလေးတွေကဖွေးလို့ဟိုးကျွန်တော်ကလှတော့ဆိုတော့အညာဒေသပူပြင်း6သွေးမှတ်နေတာလို့အခုမြင်ရတော့ရေပေါ်ပုံရတယ်နော်လို့အဲ့လိုပြောတော့လှတော့သားသဘောကျတာပေါ့သူ့ရွာချီးမွမ်းတာကိုဟိုးဆရာကြီးကလည်းရေပေါ်ချက်ကတော့ကျက်တအုပ်မှ2ခါရဲ့ရေထွက်တယ်ဆရာရဲ့ထွက်လာတဲ့ရေလည်းဘာကောင်းတယ်လဲမမင်းနဲ့စပါကလင်မဲတဲ့ချိုးနေတယ်တဲ့သူ့ရွာသူတော့ကြွားတယ်ကျွန်တော်တို့နဲ့တော့နီးပါရဲ့တဲ့ဝက်လက်မြို့9မိုင်မဲဝေးတယ်မတူဘူးခမရသူ့ကြတော့ရေသိပ်ရှားတယ်တဲ့အဝီစီတွင်းဆိုတဲ့အတိုင်းပဲတဲ့ဟိုးအောက်ဒေဝရငယ်ရိပ်ပုံတူပါတယ်တဲ့ထွက်လာတဲ့ရေကလည်းဘာငံတယ်လဲမမင်းနဲ့ဆရာကြီးတဲ့အတို့မြုပ်တာရှာထားပြီးတော့အဲ့တော့ဗျာပြောရင်ကျွန်တော်လင်းသွားနိုင်တယ်အဲ့တော့နောက်တော့ရွှေဘွားလူတွေကပြောပါတယ်ဆရာပညာအောင်ဆိုတော့လှတော်သားတယောက်ကနေဦးနဲ့အဲ့ဒီရွှေဘွားသားတွေအကြောင်းနဲ့ဆရာကြီးကိုပြောဦးမယ်တဲ့ဟိုလူတွန့်သွားတယ်ဗျကျွန်တော်အားပေးပါတယ်ပြောပါလို့အဲ့ရွှေဘွားသားတွေကတဲ့ရွှေဘွားနေစကိုင်းကိုသွားဘောလုံးကန်တဲ့ကမော်တော်ကားကြီးနဲ့လှတော်ကိုဖြတ်သွားတယ်ခင်ဗျာညကြလို့ရှင်9နာရီ10နာရီလှတော့ကိုဖြတ်ပြီးပြန်ကြတယ်တဲ့သူတို့များနိုင်တဲ့နေ့တိုင်းပြီဆိုရင်တော့ဆရာကြီးတဲ့ပွက်ကိုညံလို့တရွာလုံးဘယ်သူမှအိတ်လို့မရဘူးတဲ့မေးစရာမလိုပါဘူးကျွန်တော်တို့ကသိပါပြီတဲ့ရွှေဘိုသားတွေဘောလုံးနိုင်လာပြီကွသူတို့ရှုံးနေညကြရင်တော့ဆရာကြီးဘယ်ချိန်ပြန်သွားမှန်းကိုမသိလိုက်ရဘူးတဲ့တိတ်လို့ငြိမ့်နေတာပဲတဲ့ကျွန်တော်ထင်နေတဲ့လှတော့မရောက်ခင်တမိုင်လောက်ကလေးကမော်တော်ကားကြီးကိုထမ်းသွားကြတာထင်တယ်ရွှေဘုရားမျက်နှာပြတ်သွားတယ်ဗျအဲ့ဒါကိုလာတော်သားတယောက်ကသတိထားမိတယ်သူများသာပြောရတာပါဆရာကြီးဟာကျွန်တော်တို့လာတော်အကောင်တွေကလည်းမကောင်းပါဘူးတဲ့ရေအိမ်တွေတိုင်းငါးပက်လုံးလို့သေးတောင်ပေါက်မထားရဲပါဘူးတဲ့ရွှေဘုရားလည်းကျေနပ်သွားပါတယ်အဲ့တော့ကျွန်တော်တို့လည်းပြန်လာခဲ့ရဒါကလေးကိုကျွန်တော်ကသဘောကျလို့စာကလေးတစ်ပုဒ်ရေးပါတယ်လှတော်သားနဲ့စကားအလင်ကပြီးခဲ့တဲ့7လလောက်ကပဲကျွန်တော်
ဟိုထက်ပင်လယ်ဘူးကိုသွားဟောတော့လှတော့ကိုဖြတ်သွားတယ်ဗျအဲ့ဒါလေးကိုသတိရတာနဲ့ကားခနဲ့ရဆက်မအောင်ကွာလို့လှတော့သားတယောက်နဲ့စကားတခွန်းရပြောကြည့်ပါဦးမဲလို့ကားပေါ်ဆင်းသွားတော့ဘိုးကြီးတယောက်မော်တော်ကားလမ်းဘေးမှာရက်လို့လမ်းပြင်နေတဲ့လမ်းချိတ်ဆက်ကြီးကိုကြည့်နေတယ်ကျွန်တော်သူ့သွားမေးတယ်ဦးလေးဘာကြည့်နေတာတော့လို့အဲ့ဒီလမ်းချိတ်ဆက်ကြီးကိုကြည့်နေတာပါဗျာတဲ့လမ်းချိတ်ဆက်ကဘာမြန်းဆန်းလို့တော့ဆန်းနေဗျာအဲ့ဒီလမ်းချိတ်ဆက်ကဂီယာဘောက်ကနောက်ကိုလှိမ့်လို့မရဘူးတဲ့ရှေ့ကိုတိုးလို့ရတယ်ပြောကြတယ်ဒါကြောင့်မို့လို့ကျွန်တော်အဲ့ဒီလမ်းချိတ်ဆက်ကဂီယာဘောက်ကိုဖြုတ်နှားပြီးတော့စပားစေးမှာတက်ချင်လို့တဲ့စပားစေးကနောက်ကြည့်လိမ့်နေတယ်ရှေ့ကိုမသွားဘူးသူမို့ဗျာအဲ့လိုကတိကတ်စဉ်းစားရတယ်အဲ့လှတော်သားဗျာဒါနဲ့ကျွန်တော်သဘောကျတာနဲ့ဦးလေးသက်ဘယ်လောက်ရှိပြီတော့လို့မေးတယ်အဲ့ဒါကိုသူကနှလုံးကနန်းတောင်းနေထင်သွားပုံရပါတယ်89ပါဗျာတဲ့အာလို့လည်းမရပါဘူးတဲ့အဲ့ဒီဟာလေးတွေကိုဘဝတည်းကရတာလေးကိုကျွန်တော်ကစာကလေးတစ်ပုဒ်ပြန်ရေးလှတော်သားနှစ်စကားအလင်ကဖတ်တဲ့သူတွေကိုမျှဝေခံစားတာပါအ ਨੇ ဆုံးတော့ပြုံးပါစေရဲပါစေကျမ်းမာရွှင်လန်းပါစေလို့စေတနာနဲ့ပါပဲနောက်တစ်ခုကတော့သူများရေးတဲ့စာတွေကနေကျွန်တော်ကိုယ်ဘဝတွေယူကြည့်တာဗျစောစောကပြောတဲ့စာရေးဆရာကြီးဤကြာကွေးပါပဲကျွန်တော်နဲ့ညီကိုလိုချစ်ခင်ပါတယ်သူလည်းကွယ်လွန်ရှာပါပြီ3-4 လလောက်ရှိပါပြီအဲ့ဒီစာရေးဆရာကြီးဤကြာကွေးရေးတဲ့စာထဲမှာလက်ဖေးဆိုင်မှာလက်ဖေးမှာတော့သူကဘယ်လိုမှာတော့ဆိုရင်ချိုစိတ်ဤပြစ်ခွေလဲတစ်ခွက်သူလက်ဖေးဘယ်လိုတော့အမှန်တော့မသိချိုစိတ်ပြီးတော့ဤပြစ်နေရမယ်တောက်ပြီးခွေလဲကြသွားအလွန်ကျွံပြောထားတာပဲအဲ့တော့ तू ကရွဲ့တာဗျဟာတတွေမကောက်ရွဲ့တာဘာဖြစ်လို့တုံးဆိုရန်ကုန်ကလူတွေကလက်ဖေးမှာလို့ရှိရင်ချိုတာမပါဘူးဗျကြစိတ်နဲ့ပေါ့ကြတယ်ကြကြတယ်ကော်ဖီဆိုခါကားတယ်ချိုရင်တော်သားတယ်အဲ့ဒီကောင်တွေမထဲတဲ့နှုတ်စီတွေငါထဲကုန်ထဲစမ်းပါတဲ့ချိုစိတ်ဤပြခွေလဲသွားရမယ်ဒါလေးသဘောကျလို့ကျွန်တော်လည်းတော်သားဆိုတော့မှတ်ထားတယ်ဗျကျွန်တော်တို့အရက်မှာလက်ဖေးတောင်မခေါ်ပါဘူးလက်ဖေးချိုလို့ခေါ်တယ်ချိုတာလေးကိုကြိုက်လို့ကျွန်တော်နေတဲ့အိမ်ကမင်္ဂလာတုံခေပင်လမ်းမတန်းပြကျွန်တော်အိမ်ဘေးမှာလက်ဖေးဆိုင်နေအများကြီးပဲတန်းစီလို့တနေ့အိမ်ဘေးကလက်ဖေးဆိုင်ကိုကျွန်တော်သွားပြီးတော့လက်ဖေးတောက်စပွဲတို့ကောင်ကလေးက10နှစ်သားလေးဖာဖောင်းမောင်းလေးနဲ့ကျွန်တော်ကသူသိပါတယ်ဘယ်လိုပြောရမလဲစာရေးဆရာကြီးတဲ့သူနောက်တောက်မေးတယ်ဗျဒါနဲ့ကျွန်တော်ကလည်းသူ့ကိုပြန်နောက်ရှင်စိတ်ပေါက်တာနဲ့ဤကြကွေးမှားတယ်လို့မှားလိုက်ဟဲ့ကောင်လို့ချိုစိတ်ဤပြစ်ခွေလဲတစ်ခွက်กว่าလို့အဲ့ဒီကောင်လေးကကျွန်တော်ကိုကြည်ပြုံးနေဗျရပါတယ်တဲ့ဖြော်ဆရာကိုလှမ်းမှလိုက်လက်ဖေးတစ်ခွက်ဟေးချိုစိတ်ဤပြစ်ခွေလဲကြောက်ပရောင်းဂိတ်ဆုံးနဲ့ကြောက်ပရောင်းကထညက်ထွက်တဲ့ဂိတ်ကဆုံးအောင်မယ်ဒီလက်ဖေးဘယ်လိုလုပ်တော့အမှန်းတော့မသိဒါပေမဲ့ကျွန်တော်ဒီကလေးကိုသဘောကျတယ်ဟာဒီကောင်ငှားရတာတယ်လို့ကျွန်တော်ဤကြကွေးပြောတာလွန်လှအောင်မေ့နေတာကျွန်တော်မှဖြည့်စရာမရှိဘူးဒီကလေးမှဖြည့်စရာရှိတယ်ဒါကလေးကိုကျွန်တော်မှတ်ထားတယ်ဗျမှတ်ထားပြီးတော့နောက်9 ရက်လောက်နေတော့ဒီပင်ဆိုင်သွားတော့12နှစ်လောက်ရှိတယ်ဇွဲတို့လေးကမေးဘယ်လိုဖြောရမလဲဆရာကြီးတဲ့ဒီကောင်တော့ဖြည့်လို့မရဘူးခုနဟိုကလေးပြောတာပါထဲမှာလိုက်ဟဲ့အောင်လို့ချိုစိတ်ဤပြက်ခွေလဲကြောက်ပရောင်းဂိတ်ဆုံးกว่าလို့အဲ့ဒီကောင်ကလည်းကျွန်တော်ကိုကြည့်ပြီးတော့ပြုံးနေဗျရပါတယ်တဲ့ဖြောဆရာကိုလှမ်းပါတယ်လက်ဖေးတစ်ခွက်ဟေးချိုစိတ်ဤပြက်ခွေလဲကြောက်ပရောင်းဂိတ်ဆုံးတိုင်ဖက်ပလက်လန်းဟာဒီကောင်နေသိတော်တာပဲသူတို့မှဖြည့်စရာဆင်းသင်းရှိတယ်ဗျဒီကလေးကိုကျွန်တော်ပူလေးစားတယ်ဗျဟိုဒါလေးလည်းကျွန်တော်မှတ်ထားတယ်မှတ်ထားပြီးနောက်တစ်ခါနောက်တစ်ဆိုင်ရောက်ပြန်တယ်သူတို့ရွယ်ကလေးပဲကျွန်တော်ကိုမေးပြန်တယ်ဘယ်လိုဖြေရမလဲဆရာကြီးတဲ့ဒီကောင်တော့ဖြည့်စရာမရှိတော့တော့ပါဘူးခုနဟာဒီကျွန်တော်ကုန်တန်းစီပြောလိုက်တယ်အဲအောင်လို့ချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးတိုင်ဖက်ပလက်လန်กว่าလို့အဲ့ဒီခြာတိတ်ကလည်းကျွန်တော်ကြည့်ပြီးပြုံးနေဗျဒီကောင်နေပြုံးရင်ကျွန်တော်ကြောက်နေရတယ်သူကဖြောဆရာကိုလှမ်းမှလိုက်လက်ဖေးတစ်ခွက်ဟေးချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးတိုင်ဖက်ပလက်လန်မြောင်းကြတဲ့ခေါင်းဆိုင်
Eddie Galady, they looked at that. Eddie Zagaloni, General Tukuma, Bobiora, Mishiva, Bobioya, Isagalomudi, General Loco, looked at who. And a lapis and a Galady, looked at that. For what area? Temajano, who tell my yellow babu. Tell my impatience on a delivery. She got a look and look, ma. And I live with the watch alone, whatever Yara Galatian, Bian Sadabu Yebari. Counting up, good at Dado, Kalimia. Kalego to at him, they never Kaledi, Makoda, Darari, Miashi, Era Gumadira, Ludiaka, Conlidia, 8 Nema, Yaran Diago, Chong Yamala, Ludoan, Nade. Take only meaning and make Chilua own it. Now, Mira, Mira machine and out, they are better. Mira, Naga machine and Naya Bim, Conlia Bian Bior, Luchima Ulia Luigi, to no show my body. Masoma who got me showing they have a beam. Now showing Naya don't beam, look back. I think Arama, Mayamani kind of Galia, saying your daughter. Que era solo che no yin meme uliare e meva qua. Talisan de consider uli. Adi talisan ma chirauka dong jang bari. Ulunene kongsa loaru. Ne chongle muk le jongle mo. Joga le dong jang bari. Po so ni bi. Boga le dong gu. Amiga le dong jang. Era ba gong le pyo uli. Ulu sinza re sinza lu gu mya. Toro le charo kong le pyo le uli. Madi Wuquare, Yok Nea, Europe, Sauni Aunine, Bill, Conlia, Ule Mele, Miro. Olua Kuna Gong, Vision, Bago Mamadi. Debian Gong Mero, Abuquare, Kuna Mim, Pure Gong, Webian Mim, Era Bago Lepio. Conlia, 3 town near Dear and Toby at the York, and all Madiva. The late one not a contia shown. Not a boy there, Harley to cook your man. Tima don't let me eat Babari, Saturday night, let me eat Babari. You are such a duty, alone, let us say, Mary. Nigging I make a lady to no rule, like no sabiro, to Rogo. To some diabo, John John and the sign it, Sagat, to cool up your body. To know what Naja Lana Tomyava, Naja, your mail, La Jammet and Maria. To know, on Zignet, 2 tones are on minute, a chong, Nilan, Biobia Maba, say Guyen, Bioma, Mobabu. To get, let me peer in the what, Biobia Maba. Lurema, Poama, Turu Chonjong, on minute Lurema, Pa Shiro, on Zig Shirabia. Piame, on me, so young G. Jennet, Jiman Jet, she. Chima Mobabu, Napin, Balo, Peroma, Koma Mobabu, Elu, Peroma, Chima Mobabu. Palo, Biama Babe, Bejavari, Biama Babe. Napedo, I let the Kama Manangu Babu, Tayag, let Shoma Babe, or yet Shoma Bejavari. Say that, Shonzi, Nazi, Nyanzi, Shiluba. They nghe she, Luha, Poam, Ninja, what a party. General Guru, Poat to Simba. General Ngerunga, they nghe Gigi, Shibari. They be the Ngerabe. General Mandinga, Janga, Shibari. General Yagalega, O Tanya, singing to the Mugaline, Chow my love, Weaver. Let the Mayu Agale, Inji, they are love Shibari. They are alone, let the Mari Jibabe. General Pele. Le the Mavabe. Go by legally, Shiro. Taminamau, Sayabari. Todo General, Nani that Yuma, a pig, Quelun, Dwabari. A pig, Quelun, a mega, Nasat Donima, Musuma, Chip. Meloda Makaindani, Lea Siwagali, Piet Dwabari. Erane, a pagina, Mejiga, General, call you Biro, Muza like Bari. Pagiga, or Eddie Wagale, Mam Sobabu. သူတယောက်ပဲလေသမမဟုတ်ပါဘူးသူကဘာတော့ဆိုရင်မူလာရန်ကျောင်းအုပ်ပါပဲသို့တော့မူလာရန်ကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ကတော့တယောက်မှမရှိပါဘူးသူ့ဘာသာတယောက်တည်းအုပ်နေရတဲ့ကျောင်းမှာပဲအဖေးကျောင်းကလေးကလည်းသေးသေးချင်းချင်းမှာပဲဗျာဟိုနားမှာကလေး20လောက်သင်မုံကြီးတစ်ချက်နဲ့တငယ်ရန်လေးဒီနားမှာ18ယောက်လောက်တငယ်ရန်ကြီး
ကိုနာမှာက16ယောက်လောက်ပထမရန်ဒီနာမှာ14ယောက်လောက်ဒုတိယရန်ဒီဘက်တတိယရန်ကျတော့လူ10ယောက်လောက်ပဲရှိပါတော့တယ်စရုထရန်ကျတော့3-4ယောက်ပဲရှိပါတော့တယ်တငယ်ရန်လေးမှာပဲလူများတယ်တန်းကြီးသွားလေလေလူနေသွားလေလေဘာဖြစ်တာတော့ဆိုတော့ကျွန်တော်တို့ရွာလေသမားတွေကဒုတိယရန်လောက်အောင်လို့သေစာရှင်စာဖတ်တတ်ရင်တော်ရောပေါ်ကြောင်းထုတ်သွားကြတယ်ကျွဲကြောင်းခိုင်းနွားကြောင်းခိုင်းပါတယ်အဲ့ဒီကြောင်းကလေးမှာကျွန်တော်ကနေရတယ်တန်းနဲ့ဘာမှကာချထားတာမရှိပါဘူးကာလို့လည်းပဲဖြစ်မလို့ဆရာကတယောက်သေးပဲခလဲကောင်ကထိုင်ကြည့်ရင်တန်းအားလုံးမြင်နေရတယ်သို့တော့ထိုင်ကြည့်နေရင်တော့ငြိမ်နေအဖေကြီးကပထမရန်ကိုသွားပြီးတော့စာပြနေစရုထရန်အကောင်ကြီးကြောက်တင်မုံနဲ့ခုတ်ကုန်ရပြီရံပွဲချပြီအဖေကြီးကပြေးပြီးတော့ဖြင်းရဆူရပြောရလုံနေတော့ဒုတိယရန်အကောင်ကြီးနှပန်းချကုန်မြန်ပြီအဖေကြီးမှာစာသင်ရတာကနည်းနည်းရံပွဲဖြင်းရတာကများပဲဒီเจ้าကလေးမှာကျွန်တော်သိကြိုက်တာတစ်ခုရှိတယ်ဗျအဲ့ဒါဘာလို့ဆိုတော့စာမေးပွဲလုံးဝမရှိပါဘူးရပါတယ်ပြောပါမယ်ပထမဆန်းဒုတိယဆန်းမရှိသလိုအတန်းတင်စာမေးပွဲကြီးလည်းမရှိပါဘူးနွေရာသီမှာသူများเจ้าနေပိတ်ရင်ကျွန်တော်တို့เจ้าလဲခက်တီတီနဲ့ပိတ်ချလိုက်တာပါပဲစာမေးပွဲတွေပြီးသွားတဲ့သဘောပါပဲเจ้าပြန်ဖွင့်တဲ့ခါကျတော့ဖေကြီးကဟိုပရိမောင်နာကကောင်းနေဒီစပွဲနာကိုရွှေ့လိုက်တဒန်းတက်သွားတာပါပဲဒီစပွဲနာကကောင်းနေခေါင်းရင်ပေါက်ကိုသွားလိုက်၄တန်းရောက်သွားတာပါပဲတယောက်မှလည်းမကြပါဘူးဘယ်ကြမလဲဖြေမှမဖြေရတာပဲအဲ့လိုနည်းနဲ့ကျွန်တော်က၄တန်းရောက်သွားတယ်ဗျကျွန်တော်၄တန်းရောက်တဲ့နေ့ကျတော့ဖေကြီးကစာမေးပွဲဖြေရမယ်ဟိုတစ်သက်လုံးမဖြေဘူးတဲ့စာမေးပွဲဘယ်လိုဖြေရမှန်းလည်းမသိပါဘူးပိုဆိုးတာကအဲ့ဒီနေ့က၄တန်းစာမေးပွဲကဘုတ်စေတဲ့စစ်ငိုင်မျိုးကြောင်းသွားဖြေရမယ်ပိုဆိုးနေပါပြီအဲ့ဒီနေ့မှာကျွန်တော်တို့ကျောင်းမှာ၄တန်းကျောင်းသားကလည်းများစားပါပဲကျွန်တော်တယောက်တည်းရှိပါရဲ့ဖြေဆိုတော့လည်းဖေကြီးကြောက်တာနဲ့သွားဖြေရတာပေါ့ဖြေလိုက်တော့လည်းကျွန်တော်အောင်သွားပါတယ်အဲ့ဒီနှစ်ကကျွန်တော်တို့ကျောင်းရဲ့၄တန်းအောင်ချက်ကတော့ယာနှုံပြေးပါပဲတယောက်တည်းဖြေတာတယောက်တည်းအောင်တော့ယာနှုံပြေးပေါ့ကျွန်တော်ကြရင်လည်းယာနှုံပြေးကြမှာပါပဲစစ်နိုင်မျိုးပေါ်ကျောင်းက54ယောက်တွင်းနေဗျ50အောင်နဲ့4ယောက်ကြတယ်ကျွန်တော်တို့ကျောင်းကိုအောင်ချက်မမှီပါဘူးအဲ့တော့ဖေကြီးကသဘောကျတာပေါ့မင်းမျိုးကျောင်းဆက်တယ်ရမယ်ကျွန်တော်ရင်ကျွန်တော်တို့ရွာကမျိုးကျောင်းသွားတက်တာတယောက်မှမရှိပါဘူးဖယ်ရှိမလဲ6မိုင်ဝေးတော့သွားပြန်12မိုင်စက်ဘိန်းကလေးဝယ်ပေးရမယ်လေသမားတွေကစက်ဘိန်းဝယ်မပေးနိုင်ပါဘူးအဲ့ဒီခေတ်တုန်းကပြောတာပါခုတော့ဆိုင်ကယ်ဒီမနေဆောင်နေရပါတယ်အဲ့တော့ဖေကြီးကတော့ကျောင်းဆရာဆိုတော့သူ့မိကိုစာတက်စေခြင်းနဲ့တဲ့ဘိန်းကလေးတစ်စင်းဝယ်ပေးမယ်သို့တော့ကျွန်တော်ကံမကောင်းမှုဗျကျွန်တော်၄တောင်နဲ့နှစ်မှာဖေကြီးကအငိမ့်စားယူရတယ်လာကမရတော့ပါဘူးသူ့မှာရှိစုမဲစုငွေကလေးနဲ့ဘိန်းတစ်စင်းရအောင်လိုက်ရှာပါတယ်ငွေအားကနဲလို့ရလာတဲ့ဘိန်းကလေးကအတော်အိုပါတယ်ဘလောက်အိုတော့ဆိုအဲ့ဒီအသက်ရွယ်ကနေခုလောက်ကြီးတဲ့အထိအဲ့ဒီဘိန်းလောက်အိုတာတခါမှမတွေ့ဘူးတော့ပါဘူးအဲ့ဒီဘိန်းအိုလေးကိုဝယ်ပေးတဲ့အဖေကြီးရဲ့ကျေးဇူးကိုရိုးသေးသေးရှိခိုးကြော့ပါတယ်ကျွန်တော်ဘိန်းကလေးတစ်စင်းလုံးမှာအယောင်လက်တဲ့နေရာတနေရာမှမရှိပါဘူးလက်ကင်မဲလေးပဲမဲမှာပေါ့တန်ကြီးတွေတက်နေတာပဲကိုယ်မဲတယ်စပုတ်တန်တစ်ချောင်းမကြံအကုန်မဲပါလေသို့တော့ကိုရွာမှာတော့ကိုဘိန်းနဲ့ဟုတ်လို့တရွာလုံးမှာဒီတစ်စင်းရှိတာဟုတ်ကျွန်တော်ဘိန်းစီလို့ရှင်ရွာတဲ့ကလေးတွေကုန်လာကြည့်ကြတယ်ဟိုဘိန်းလေးနှစ်ဘိန်းကိုလက်ကင်ကလေးနဲ့မလဲအောင်ထိန်းနိုင်တယ်တဲ့အံ့ဩလို့ကျွန်တော်လည်းလက်တစ်ဖက်တောင်းလှုပ်ပြလိုက်သေးကြွားလို့ကိုရွာမှာကိုဘိန်းနဲ့ဟုတ်ပေမဲ့လို့မြို့เจ้าလေးကြရောဗျာသူတို့ကလေးတန်းအောင်တဲ့ကလေးတွေကိုသူတို့မိဘတွေကရလေးဘိန်းဟန်ပါဘိန်းအသစ်တွေဝယ်ပေးကြတာအဲ့ခေတ်တုန်းကလေးတန်းအောင်ရင်ကျေးလက်စိုက်ပျိုးရေးမန်နေဂျာရတယ်9တန်းအောင်ရင်ကျောင်းဆရာရပြီစရေးရပြီအဲ့တော့လေးတန်းအောင်တဲ့ကောင်ကလည်းရှားတော့ဝယ်ပေးတာပေါ့ဝယ်ပေးတော့ကျွန်တော်ကတောเจ้าကနေပြီးတော့မြို့เจ้าအောင်သွားရောက်သွားတဲ့ခါကျတော့ဒီ
ngare mà tông dọc tập không thành ra để việc mình là lấy ra ông ngare lấy ra ông ngare đủ về được không như xem mi bà đấy thôi rồi tiền cha xe màဝင်လာrồi cho nó đâu khác nhau đã bà biết tiền cha xe mà cái bốc xả tông cụ bê đấy bê thà để bốc xả nhà cụ tông chết đuổi ní này đuổi bà tông chết mà đi bu phê chi trong mà tông chết đuổi ní mình xí bà bu bao nước nhau ra về xí bà đấy to trong mấy thế rồi cái lẽ rồi cô bà ta cô nhầm ý tâm nhà đuổi gì là bố tông chết đuổi ní rồi ra cha mà hộp ngà mà đuổi đại nó tông chết vậy khăn ya mình ní về cháu đã này bé bé cả còn một chi à đấy tôi gặp nhiều cháu ngà ông này đuổi đất đấy cùng lúc đuổi ní vì cho nó gặp cái lẽ mà lấy cái lẽ thì khá xí thế rồi ô mà ta chi à đấy mà ta chi rồi là mình nghe à bu bia nấu đồ mà thu bà bu bên nào cặp bị ngông chi lại thế alo lên ngông chi lại kêu hey nhiều cháu ngà còn ngà cho công nhân này bích bị rồi quẹt lại thế mà chạy cú mà chạy mà chi bu bỏ quá cái lẽ mà lấy mà na xí thế tôi đó đông chết ai mà cháu đó nhà bé cả còn chi à bên này nhà bé cả còn ngà lấy bia cho nó chi mình tì ra này bà la sa yuet của thòng bí cả lại cô bé mà tuần mà nhìn ra rồi bà bu sa chết tụi nhà của biểu chân mà đấy ấy đi nè cho nó bảo à của ta sẽ cho bông qua đấy nè bé biểu lu ya bà đấy cho nó tụi nó này bây nhiêu là mà xem này bà bu ô sa chân là mà xem này bà bu ô cho nó lần thứ sau luôn từ đây này lẽ rồi anh gì đấy cả bé tụi nó anh gì lẽ đấy cả cháu này anh này ní rồi anh chỉ mi bù cha chú phơi loa lú bây giờ chẳng lẽ mình tu vào tu bây giờ thì bù cao mà trong sinh nhân tu là tu lồng gì đấy cả bù xây mà đấy bây giờ là mình tu mong bố số lại cho nó phá cái tên này mà đâm mu bên này nè ấy đâu mà mu khép mà khép vậy đâm mà rồi không xoay đâu mong đi đâu lết đâu sầu công sa luôn ya đấy vậy đâm mu mà cắn này mu phá sa ya đâu giống gì bù thanh niên này hiện nay ông đi làm mong lép chú tha tầm mưu vô sai bay của ca đó là bà bé cho nên lúc mà xả đó bà bu cho nó nghe đây trong yêu đặc quật mình chi à bà đấy à khu đại chỉ lo chăm mà yên hà ra trong này phát độ ô cho nó chăm phản càng cao này đấy bây ấy đi trong gì là thiên của chúa ra đấy cái lẽ rồi lưu người tiêu được không ai phải làm chút gì đấy cho nó ya chọc bị gì bà đấy ấy đi trong yêu đi Giêsu bà bé ô lết đâu sầu này bà đấy xa đấy con đi quân số này mà đấy, cô mà xa này nó lại lụp vô à bà bé, ấy rồi bây công long show, sa mà bà show này khá giờ rồi, cho nó xây áp biết đó bà đấy, bao lâu xây áp biết đâu, ngà thì nhiều vào mà trong nam nhà của, bà thì cũng mà mì bà lá, từ đó thì ngà đấy xa ra ya ta luôn ra cũng ít, ngà đó mà muối luôn, nhiều mà muối là từ đó luôn, nhiều lên mà cao, thế đó mà từ đó này xin này mà pian này mà mốc bà bu luôn, ấy luôn đuôi biểu xây áng này đấy đuôi cho nó sao mà chúa ra đó bà bu, chúa ra hiện là mi mà trên lúc đây nghe dễ cả cho nó bu nên chào lại bí cho nó sao mà chúa ra đấy đuôi, anh ta này mà lá bà sao mới vừa cho nó trong mà lá xin xét đấy bây cho nó ta khá mà ông bu bà bu là nên chào bà đấy, chào bà ta chơi à đấy, nghe là lễ bà ta chào bà đấy. Tiền cha đánh gan cha bà đấy, béo bỏ chân to chân bà đấy, ngà mà tiền cha ông nào lại mới xí vu, cho nó ấy lu đuôi mi bà đấy, lu cháu sẽ xí lại đàn em mà, possession xem ngô xí lại để khai ra rồi, cho nó xem à, lễ dân nên nào mà xí bà đấy, cho nó ông mà trong bia này trong bia phải chăm mà rồi đấy, ở đàn em mà bắt mà du dia đắt dia cho nó, ta khá mà mới à vu, mà mi bà đấy. Còn mà lên nhau này, còn lên nhau này, thì tôi rồi tung nhau về lên này lưu giữ này ra vậy, giữ bỏ ra tôi rồi cái sao vậy, cô này bà say nằm mà luôn, cho nó tôi rồi cũng mà lưu say làm gì bà bu, lưu chân say làm gì bà bu, cô bà ta cô lấy ra nên nào mà ấy say này ra vậy, khá nhẹ còn mà về luôn trong biểu vậy, nhẹ mà đấy, cho nó, ấy mà cái cú càng cao nào cả, nhưng mà sao lấy được bà ta rồi cho nó số vậy. Lá xin na bà ta ông này thêm mà, nhưng mà sao đánh gan bà bà đấy, tất nhiên nhưng mà sao xem mà cái đánh nhau là bị rồi, thì mong như vậy mà, cái việc cái lý nó trong gì bị đấy, chỗ nó có, thân ông mình nhìn ông cả, luôn ông cũng chơi, rồi biểu,
Pin yet, Mesa Tulade, put down to day. Peter the Gabiago, Dilio comes in Deppy. Tamiana, Sasi, Goma, oh, General Dide, looked at day, Jamalo Pienero, who Chogo Nina Quere on Dokaya Nibabi. General Land made it, hell, who Joe, look on lady. Ah, you work on Joe Medivu. General Dida, General Majona, come back, I'm like, oh, like she have. Ah, I mean, Joe's a cool of she, Levin, my Biop lady, nay, the Gugu Mira, Joe Bo, what? Yavaka, Balasave, Townek, or Lebiatan, dead, me. General Land made it, here. Tanong, like, you know, anybody, she will lie. Oh, she, bo. Doa Ludia meant the penny, swim you at her, young men, Mount Mary, 10 years ago, Tanong, me, know it, she there, what? Shake Hoagong, let me near me. Hey, out, probably so have a look in there. A mere nila, oh, bear me, me, probably, Bronuro, Noari, Jack there, what? Ha, Eddie near Doda Pierre, Dosa in Java, eh? Tigoni was here, look when the Cabaya, pour down to death, Tira Bo, go pay dead one is a day. Comes in down Yavi, pour down to death, Talibari, go Yaga, go Lero, go the Benny, go Mieti, go Medi, Yellow Conglida, Sangaman in the Demiana, B. The China sea of the Rodiaman, Bibabu, Janoga, Pira, Siamagu, Dua Piare, Siamaga, Pachi. Pachi Biro, hey, Allo Natong Yazan. Tanosa is a gungalegu, the Danlung Jao, Papiare. Papia Biro Saugalegu, wait, Tanogo, Pian Bean, Yola Pare. Menchi, Sayisia, Chimere. Naran Yamaza Siama, Biore, Zaga, Tanok, Nalunga Rema, so I win soon knit Dovare. Sayisia, Pago Merle Madibabu. Oh, Didi, Madibi, Siamaga, Konglu Biora, Nima, Naran Jona Grega, Jano, Sayisia, teaching everybody. Oh, Lava Samuva, the Maunavia, Dandy Samuva, the giant, Jano, lame by all on Robbery. Pinchaga didn't Nishira, who Nika Naran Jamaduru Sadino, Jano, lightning Mare, didn't a man Bida, Nakubang Sisaya, on this rock, Jano, Baba Govary. Koran Sera Yodo, Jano, Sari, Miyaji, Panibabi. Piemba, Johnsa, Piemba Sarile, Miyaji, Panibabi. Tima John Daro, the Miro of Yojamari, Jonda Uema, Johnny Uema, Menu, Namati, Johnsa, Doyami. Area Nebiro, Nuyadi, John Bay de Caru, the Ranger John Bay de Caru, Alayin, Jano, Piemba Sari, Papa. Samyamia Pine, a Dinam Pina, Buddha, Miabai, Todo, Johnsa, Caro, Diga, Kiame. Erimata said, Hebia, who chickens on it, Doja Mari, who said, on the, Genoga. Johnsa go that Diga, me, Gizari Vari Lematani. Miss Herandong Mondeven, a Gizata in the Veroma, the Lumulu, young Mamogu, who do not that the Mishi, that of the media sheet. I dimension of Turu, Soma or a Bivare, Turule, Matavabu, Johnsabu, Diga Lumiro, Eddie Kesarele, Sigmund Zababu, Eddie Kesabu, Sigmund Zabi, no, means Johnsa, Nyandorom Mababi. No, the Decado in Talu Yara Babe, who two chain down, you have me out there, Malubani. General, I look out to show us here, yes, Heran beyond the Chokunadano, Yizani of Beyond Wabi, Amachavani, Era, Mahabari. Eddie Yuma, ain't don't you let me out of it. Eddie the Misa Dwell, Mamiebabu, Elonine, Name Pietabe, Patty Ding, Giza Miaro, Saint Horariva, Yovin Pia, Twaning Mari, a chain Madan Digima, Peloma, Logemabu. Then other meeting, Dudia Nila Yoda Doma, Giza Matab Jabiro, General Abia, Taro, Elodon Abia Vare, Taro the Miro, Sarah, Sagube, Diga Tabio. Joseph Jamari. Hello, the Noga, Johnsa, Jimbasari, Padevia, Pade Kajaro, Serema, General Pade would do call Madorivia. What to Ale, Chewutuvia, Jiluale, Yuagalega,
မရောက်တယောက်စိတ်ကလေးကကြောက်ကြောက်ဆိုတော့ချိုးထုလဲစိတ်ဝင်စားတာကိုအဲ့ထဲမှာကျွန်တော်ဖတ်တဲ့ဝတ္ထုတွေကဇာတ်လိုက်ကောင်ကလေးကလည်း10 ရန်းကျောင်းသားတဲ့ဟာသဘောကျတယ်ဗျာကိုကလည်း10 ရန်းဆိုတော့ဝတ္ထုဖတ်ရင်းနဲ့မိတ်ဆက်သေးပြောငါလည်း10 ရန်းပါပဲကွဆက်ဖတ်တဲ့ခါကျတော့သူ့အမေကမုတ်ဆိုးမှာတဲ့ဟိုးပူကောင်းတာပေါ့ငါအမေလည်းမုတ်ဆိုးမှာပါပဲနှစ်ချက်တူသွားတော့ဒီဝတ္ထုကိုကြိုက်ပြီပေါ့ဆက်ဖတ်တဲ့ခါကျတော့သူ့အမေကဆင်းရဲတယ်ဟာဟိကောင်ငါအမေလည်းဆင်းရဲပါလေဟာသုံးချက်တူသွားပြီဆက်ဖတ်လိုက်တော့သူကသင်္ချာကိုသိမ့်မုန်းတာပဲတဲ့ဟာကောင်းမြန်မြေငါကလည်းသင်္ချာဆရာမတော့မကြည့်ချင်ပါဘူးလို့သင်္ချာကြောက်တော့ဆရာမကိုပါကြောက်၄ချက်တူသွားပြီဒီဝတ္ထုကိုကျွန်တော်ကြိုက်တာပေါ့ဆက်ဖတ်တဲ့ခါကျတော့သူ့မှာတဲ့ချစ်သူရှိတယ်ဟိုးဒီအရေးကြီးတာလေးကြမှာမတူတော့ပါဘူးကျွန်တော်မှချစ်သူမရှိပါဘူးဆက်ဖက်လိုက်တဲ့ခါကျတော့သူ့ချစ်သူကောင်းမလေးဟာသူနဲ့တန်းတူတူပဲ10 ရန်းကဩဒါဆိုရင်တော့လေရနိုင်ပါတယ်အဲ့ဒီဝတ္ထုပတ်တဲ့နေရာစပြီးတော့ကျွန်တော်နဲ့တန်းတူ10 ရန်းကမိန်းကလေးများကိုကျွန်တော်စတင်ပြစ်မှားတော့တာပါပဲကိုကောင်နဲ့တူခြင်းလို့ပါဆက်ဖက်လိုက်တော့သူ့ချစ်သူကောင်းမလေးဟာအတန်းထဲမှာရုပ်ကလည်းချောတယ်ပတ်စံလည်းချမ်းသာတယ်ဒါလည်းဖြစ်နိုင်ပါတယ်ကျွန်တော်တန်းထဲမှာရုပ်ဆိုးပြီးတော့ဆင်းရဲတဲ့ကောင်မလေးတွေအားလုံးကင်းလွတ်ခွင့်ပေးလိုက်ပါတယ်ဆက်ဖတ်တဲ့ခါကျတော့သူကတဲ့10 ရန်းစာမေးပွဲကိုမဖြေတော့ဘူးတဲ့ဟာအဲ့ဒါအကောင်းဆုံးပါပဲကွာကျွန်တော်ကိုယ်ကလည်းဗျာကိုเจ้าကိုသိတာပေါ့အဲ့ဒီ10 ရန်းကို10 နှစ်မကောက်တစ်သက်လုံးဖြေတော့မအောင်ဘူးလို့ကျွန်တော်ထင်နေတာကိုယ်သဘောကျတဲ့ဇက်လိုက်ကမဖြေတော့ဘူးဆိုတော့ကျွန်တော်ထောက်ခံတယ်ကောင်းတယ်မဖြေနဲ့ကွာငါလည်းမဖြေတော့ပါဘူးအဲ့တော့တလပဲလို့တော့တယ်ခုံနံပတ်ထွက်နေပါပြီလေရနာစောချစ်ဝတ္ထုရေးနေတာမဟုတ်ပါဝတ္ထုတစ်ပုဒ်ကိုဖတ်ပြီးတော့တကယ်ကို10 ရန်းစာမေးပွဲမဖြေခဲ့တာပါအမေကမေးတာပေါ့ငါသားတဲ့မင်းဘာလို့မဖြေတာလဲဒီမေးခွန်းကိုအမေမေးလိုက်မယ်ဆိုတာကျွန်တော်ကြိုတွေးထားပါတယ်ဒါကြောင့်မို့လို့အမေမေးရင်ဖြေနိုင်အောင်လို့ဝတ္ထုတွေဟာဒီကြိုကြက်ထားပါတယ်အမေစဉ်းစားကြည့်ပါတကယ်တော့ဒါတွေကပေတံလို့စဉ်းစဉ်သောပညာရေးတွေပါအမေဟာတစ်လက်မှ2 လက်မှ4 လက်မှ5 လက်မှ10 လက်မှတရံ2 တန်း4 တန်း5 တန်း10 တန်း10 တန်းအောင်လို့လဲဘဝစာမေးပွဲအောင်နာမဟုတ်ဘူးအမေကျွန်တော်အကယ်ဒမီကိုမြတ်လေးရဲ့ idea နဲ့ချကျွန်တော်တို့ခေတ်ကမင်းသားမြတ်လေးခေတ်အမေကျွန်တော်ကိုငေးကြည့်နေပါလေငေးကြည့်နေသောအမေမျက်လုံးများကိုခုချိန်ထိမြင်အောင်မိပါလေအဲ့ဒီမျက်လုံးထဲမှာဒိဗ္ဗေတွေရှိတယ်စကားလုံးကလေးတွေရှိတယ်နှုတ်ကမပြောမျက်လုံးကပြောနေတယ်ငါသားတဲ့မင်းတော့မှားနေပြီထင်တယ်သို့တော်တော်သူမကြီးဖြစ်တဲ့အမေဟာကျွန်တော်ဘယ်လိုမှားတယ်ဆိုတာကိုရှင်းမပြတ်တတ်ရှာပါဘူးအဲ့ဒါကိုခွင့်ကောင်းယူပြီးတော့တဲဟုတ်တဲ့ငါပါလားဝတ္ထုတွေဖတ်ပြီးအရန်ကိုတတ်နေပါဘကောလားအမေကိုတောင်နိုင်လိုက်ပြီလို့ထင်ခဲ့မိပါတယ်တကယ်တော့ကျွန်တော်မနိုင်ပါဘူးရှုံးတယ်ဘယ်လောက်ရှုံးတော့10 ရန်းစာမေးပွဲကို6 နှစ်တိတိမဖြေဘဲနဲ့ရှုံးပါတယ်နည်းနည်းနိုးလားအဲ့ဒီ6 နှစ်ကျွန်တော်ဘာလုပ်တော့ဝတ္ထုတွေကဇက်လိုက်ကောင်ကလေးကဇက်ပေါင်းတဲ့ခါဇက်သိမ်းတဲ့ခါကျတော့သူ့ချစ်သူကောင်မလေးနဲ့မညာဘူးကွဲသွားတယ်အဲ့ဒီမှာသူကတလွန်လွန်တဆွဲဆွဲတငင်းငယ်တငိုင်ငိုင်ဟိုးကျွန်တော်ကလည်းအဲ့ဒီကောင်ကိုပုံတူယူပြီးတော့တလွန်လွန်တဆွဲဆွဲတငင်းငယ်တငိုင်ငိုင်ဟိုကောင်ကသူ့ချစ်သူနဲ့ကွဲလို့လွမ်းတာမင်းကဘာရှိလို့လွမ်းရတာတော့အဲ့ဒီဘာမှမရှိတာကြီးကပိုးတောင်းလွမ်းဖို့ကောင်းသေးဟိုးလွမ်းရတာလဲကောင်းလိုက်တာမိုးရာသီဝတ္တန္တမိုးဆက်မိုးပေါက်တွေကြလွမ်းနေဗျာဆောင်းရာသီဟေမန္တနှင်းမုံကလေးတွေကြပိုးတောင်းလွမ်းသေးဗျာအဆိုးဆုံးကတော့ຫນွေဥဗျလေယူတွေတိုက်ရောဝါကလေးတွေကျွေးလေပွေတဲ့လွင့်သေတောင်သေးချင်ပါလေလွန်အားကြီးလွန်းလို့ຫນွေဥကိုကျွန်တော်သိကြောက်တာပဲအဲ့ဒီຫນွေဥမှာကျွန်တော်တို့ကြောက်ဆယ်ဗျပွင့်တဲ့ပန်းတစ်မျိုးရှိတယ်အဲ့ဒီပန်းတွေပွင့်ကျွန်တော်အရန်လွန်တာမခံနိုင်ဘူးဘာပန်းတော့ဟိုသူများလူပရောက်တို့ခန့်တော်တို့သစင်းတို့ကျွန်တော်ပြောမဲ့ပန်းကကြပြမဆန်ပါဘူးပြောရင်ဒီကလူတွေသိပါတယ်ဘာပန်းတော့ဆိုရင်လက်ပံပွင့်
ai lấp bàn này bụi dân luôn này bia thì còn này mất bụi này cho nó nhiều à đấy bụi mi số yên lên về luôn này aku đi cô lá đó quê chỗ cái đi bên mà phải là lấp bàn đó gì đuôi đây bia chịu nhiều cho nó trong thì đó hôm mà lấp bàn mình đi bia đây bia cho nó luôn bị khép vào đấy thì na lại về na đó bia cho nó mà luôn này à bà bê lấp bàn mình này là chi đi ốc gì ốc à mà không chịu bia cho nó cái chi lo yang ngô mà chế chát ní đó cho nó đi lấp bàn mình mà đuôi bà đi xí đâu xây mắm mới ní xí ní là chứ nó đuôi cho nó luôn luôn mày à bia cô gió cả này cô về lấp bàn bụi mà luôn này xí mà bé qua cho nó mà đuôi đường lấy xả đấy cả đuôi đấy bia xưa đó cũng nhau một xem mà tập bên xí bà đấy xem một cái đồ đấy mà nó xí thay na cái bị nó bên xí bà xem như này nguyên làm mà nó bên xí bà mà yang ngô mi bay nằm mà cái gì tập bên khăn lăn nó bên xí bà cho nó tiền trả lại biểu tu đi thành là biểu thà ra bà người u bao nhiêu cho nó ở đi nhà đi dọn ông toa bà biết đã rồi số đó tầng ngày nào yoga mà cùng đi rồi đó bà ô bị cái này tầng này cả na cái mùng này đại rồi ô yang ngô tầm nhiều lâu lấy mùng này thằng khá là bỏ cho nó anh mua để lên luôn cùng là bỏ anh mua để tiền mua này đâu cho nó tầm mi lấy là bị tari phê gì lấp bằng mình này là toa chi ông này ha hậu thả bỏ cho nó lấy gì là tập em mà chẳng nó bảo na cái số này còn lâu toa đó người u bao nhiêu mà luôn à mang đồng mình đi vào lấp bằng này bụi luôn này bia ô lê đi thay để vô bia ngục đồ đi miên luôn này bia lê này con lê thâu này con thâu nói gì thì con tập biểu này sa bố đông luôn đi bia ô yoa si ô mà mi cô cái lê bắt luôn này bia ô làm mà con mà lê điệu cho lê sọc to dân luôn này quá bà say lụt luôn à đâu bà mà say lụt luôn à bà vậy đông dọc chặt đuôi đông giả luôn mà đấy âu lại chặt đuôi tì đuôi này mà đấy mình là sao quê cái sao mà đấy ai đi đâu tụi mình cái cô này bà lulu nhà lulu ai lulu đuôi mi yang khăn sai à bà đấy hậu lắm hậu phải này đuôi mi lấy xí bà đấy bà cô bia đâu nên chồng là cô bia bà đấy ai đi chơi mà bia cho nó từng ngày trên tiệm yang ngô ngắt yang là đấy tu cái đó cho nó để bù lon xẻ con này bỏ tu xe nó ở nơi mà tu phải ở mi bà xem nó xem quay luôn tu đi đó ta rồi anh nhích tay luôn mà kéo theo chẳng cái tay nghe luôn luôn nghe luôn luôn anh mình trên đó này yang ngô xem toa yang ngô mà tu bà chỉ xí đấy bia u bà gì nè tâm ý mía sa bì modern cartoon sa thâu để thâu về tu bà u bà gì à tu tu giàu lá đó đi là bỏ mi bà đi sống qua để tiền ngà lấy cha miếng nào cái lấy cả nghe sạc biểu để tăng cái lấy cả đô đỉnh này lu cái lấy họ là bà chỉ sau sản gì về quá mấy sách gì lấy biểu sau cái lấy cú yong bỏ quá yo ngã được họ đi mà sau cái lấy tất cả mình biến phát lu lấy sao vậy bảo cô tiền bê đấy vậy lát nữa lâu thu bà đấy nó xe này nó ốc tiền bê thay cho nó từng ngày trên ngặt giống ba đấy khá giờ đâu có gì phát lúc bây giờ sau cái lấy đi về của tiêu miểu không xuôi được công tác phía phu tiền là đó đâu phát bây giờ lấy đi về của tiêu miểu không nó sát nó ốc đó sao nhau tất là ni ba phát được luôn công tác bà đấy đi na cả bông đi na yêu được tu bà chỉ của nam biểu lại bà chỉ cho nó cháu sẽ tiền nó mẹ bà chỉ cả ngã xuân biểu đi lê đan ngồi chạy để là đâu mà lê đan mà hậu để cho ông lúc sáng sớm để mấy con được cùng mẹ tiền biển ba lúc mà lên lũ lê à cho nó đất cái đồ sắt để mẹ bà chỉ ha đi phía của bố đó cha bà chỉ cả sa tham ma biểu lũ ba họ đi sau thì của bê là cho mình mẫu đi ông như là đi trong thuê na ngã biết để nhà mang qua vì ngã tụ hiện tất cả xây chạy à vì đó bà chỉ con là bỏ lù lê à bê bố con là từng ngày trên con vậy bà chỉ đi sau cái lê này rồi cho nó của bánh bê lại bà dù toa lù lê mình của bê bây giờ về qua bố con là công số chỗ lên này xí bị rồi dù là đấy tu bổ một khu tu từng ngày trên hồ cao ta luôn ta xuôi xuôi ta ngày ngày này cao
ဟိုကောင်ဆိုတာဒီကောင်ကျွန်တော်ကိုတရိယာလို့ယူလာကျွန်တော်အိမ်ရောက်တော့စာအုပ်စည်းလေးကိုဇပွဲပေါ်တမင်တန်မြည်အောင်ပုတ်ကနေချကျွန်တော်ရှိပါတယ်အဲ့ရကလေးမှပက်လက်ကလေးဘာလို့နေတော့လွမ်းနေပါတယ်ဟိုကောင်ကလှမ်းပြောတယ်ဟဲ့ကောင်နဲ့ငါရန်ကုန်ကပြန်လာပြီဒီမှာမင်းဖို့စာအုပ်တွေပါလာတယ်တဲ့ကျွန်တော်အဲ့ရကလေးမှလှမ်းမေးပါတယ်ဘာစာအုပ်တွေများလဲတငယ်ချင်းရဲ့မေးပုံမေးနီးကခလွန်းလွန်းဟိုကောင်နားချခြင်းကတ်ဟဲ့ကောင်လုံးမနေနဲ့အားလုံးငါဖတ်ပြီးရင်ပိုင်ယူလိုက်တော့သွားမယ်တကားထွက်မှလှမ်းអော်လိုက်သေးဟဲ့ကောင်ဖတ်ပြအောင်ဖတ်နော်တဲ့ချစ်သောတငယ်ချင်းရဲ့စေတနာကိုလေးစားလို့အဲ့ရကလေးမော်ကလွန်လွန်ကလေးထလာပါလေအပေါ်ဆုံးစာအုပ်ကိုလွန်လွန်ကလေးယူကြည့်လိုက်ပါလေဘသူရေးတဲ့စာအုပ်တော့စာရေးဆရာကြီးပီမိုးနင်းရေးတဲ့စာအုပ်နာမည်ကစိတ်ပညာရှုပ်ထွေးနေတဲ့စိတ်ပညာကိုဆရာပီမိုးနင်းကရှင်းလင်းလွယ်ကူစွာရေးရပါပြီတဲ့နားထောင်ကြည့်ပါလူတယောက်ရဲ့စိတ်ဟာကိုယ့်ဘာသာကိုနှိမ့်နေမြင့်နေချက်ချင်းကျွန်တော်စဉ်းစားလိုက်မှန်ပါတယ်ဆရာကြီးကျွန်တော်စိတ်ကဖြင့်အဝီစီရောက်နေပါပြီခမဝန်ခံရတယ်နှိမ့်လိုက်တဲ့စိတ်ဆရာကဆက်ပြောတယ်လူတယောက်မင်းဘာဖြစ်ချင်တယ်လဲဘဝမှာမင်းရဲ့ဝါသနာပိစားကြိုက်တဲ့ကိုက်ညီတဲ့ရည်မှန်းချက်တစ်ခုကိုထားကွထားပြီးရင်တော့မဖြစ်မနေကြိုးစားလွယ်တော့ဘယ်သူမှမဖြစ်ဘူးကွတကားတို့ခောက်ကြလို့ခောက်တော့သူတို့အတွက်တကားတို့ဒီပွင့်လိမ့်မည်အဲ့ဒီမှာကျွန်တော်စဉ်းစားရပြန်ပြီငါလဘဆာမေဘွတ်တစ်ခါမှမအောင်ဘူးလဘဆာမေဘအောင်တဲ့တကားကိုရောမင်းဘယ်နှခါခောက်တော့ကျွန်တော်တစ်ခါမှမခောက်ခဲ့ပါဘူး၄ဘာသာကြတဲ့အတိုင်းနေခဲ့တာပါပဲတီလ၄ဘာသာကြရင်နောက်လ၃ဘာသာပဲဖြစ်ရမယ်၂ဘာသာပဲဖြစ်ရမယ်ဘာသာဆုံးအောင်ရမယ်လို့အဲ့ဒီတကားပေါက်ကိုကျွန်တော်တစ်ချက်မှမခောက်ခဲ့ပါဘူးအတန်းထဲမှာကျွန်တော်ပထမတစ်ခါမှမရဘူးပါဘူးအဲ့ဒီတကားကိုရောမင်းဘယ်နှခါခောက်တော့စိတ်တောင်မကူးခဲ့ဘူးပါဘူးမရတာဘာဆန်းတယ်လဲကျောင်းလူကျောင်းသားသမီးတွေပါပါတယ်ကျွန်တော်ပြောချင်ပါတယ်မင်းတို့တန်းထဲမှာပထမတစ်ခါမှမရဘူးသေးဘူးဆိုရင်မင်းညံ့လို့မဟုတ်ပါဘူးမင်းအဲ့ဒီတကားကိုခောက်ရကောင်းမှမသိသေးလို့မခောက်ချင်သေးလို့မခောက်သေးလို့ကခောက်ရင်ပွင့်ပါစေမယ်အေးလွယ်တော့ဘယ်ပွင့်မလဲမပွင့်မချင်းခောက်ပွင့်ချောင်းကိုကျွန်တော်ကသက်တည်ပြီးတော့ပြပါမယ်အဲ့ဒီစာအုပ်ကိုဖတ်ပြီးတော့အာမန်တက်သွားလိုက်တာကျွန်တော်ဒီဘက်ကိုပြောင်းပုံနောက်တော့ကိုယူတယ်အောင်စိတ်ကိုပို့ပြီးတော့အာမန်တက်ချလိုက်နောက်တော့ကိုယူတယ်အရင်မဆိုင်လေရိုးလိုက်ငွေရင်းတပြားမှမရှိဘဲနဲ့တန်းကျော်တစ်ထေးဖြစ်တဲ့နီးဟိုအမေရိကန်မှာတန်းကျော်တစ်ထေးတွေအများကြီးဖြစ်ကြဝေးပါသေးမြန်မာနိုင်ငံမှာကျွန်တော်လွန်ခဲ့တဲ့၄နှစ်လောက်ကသွားပြီးတော့ဟောရတယ်။မောင်စင်ဝင်းပရိကုံးပါပါတယ်။ဝဲကြီးဆိုတဲ့ရွာကလူတယောက်အခုဒီကတရားသူမမဏိဇောတတရဟောရတဲ့ပုဂ္ဂိုလ်ကြီးတွေလိုပါပဲ။သူ့ရွာကိုဟောပေးပါလို့သူပိုင်ကားဆက်ကားနဲ့ခေါ်သွားတယ်ဟင်္ဒရာကလွန်ကလေးကလမ်းကဆိုးလိုက်တာစူကြုံနေတက်နေရသဲချောင်းနေဖြတ်ရရွာစီယိုကိုဖောက်ထွက်ရကျွန်တော်ကငါကားဆိုရင်တော့ဒီလမ်းမျိုးကိုမသုံးဘူးလို့မသွားဘူးလို့ကားနှမျောစိတ်ဖြစ်သူ့ရွာရောက်တဲ့ခါကျတော့ရွာဥမှာရွှေအောင်တဝင်းဝင်းနဲ့ဇေဒီအဲ့ဒီပုဂ္ဂိုလ်တည်ထားတာဘုံကြီးเจ้าသူကောင်းမှုတိမ်เจ้าသူကောင်းမှုရွာလယ်မှာနှစ်ထပ်เจ้าသူကောင်းမှုအဲ့ဒီမှာစင်ထိုးပြီးတော့ကျွန်တော်ရွာသူရွာသားတွေကိုအသိဉာဏ်ပညာပွင့်လင်းတိုးတက်အောင်ဟောပေးပါဆရာရဲ့ခေါ်သွားတယ်ကိုဝင်းထိန်တဲ့သူ့နာမည်ကကျွန်တော်ကကိုဝင်းထိန်မင်းကချမ်းသာလိုက်တာမင်းဖေကတထေးလားကွကိုဝင်းထိန်ကပြန်ပြောတယ်ဘယ်ဟုတ်ရမလဲဆရာတဲ့ဒီရွာမှာကျွန်တော်စားရမယ်တောက်ရမယ်ဆင်းရဲလွန်းလို့တထေးဖြစ်အောင်လုပ်မယ်ကွဆိုပြီးတော့ရန်ကုန်ကိုဆင်းခဲ့တာကားကပေးစရာမရှိလို့စပယ်ယားကနေရင်မရိုက်ရုံတမဲပါပဲတလန်းလုံးခိုင်းနေတာခိုင်းမှခမရပြောတော့ခိုင်းလိုက်တာကုံတင်သူကုံချသူရန်ကုန်ရောက်တော့တလန်းလုံးခိုင်းကောင်းတယ်ကလေးမလို့ဒီကားဒရိုင်ဘာကနည်းနည်းသူ့ကိုတန်ဝစင်ဖြစ်
ပြန်ကုန်ရောက်ပြီးဟဲ့ကောင်မင်းဘယ်သွားမှလဲကျွန်တော်သွားကြမရှိပါဘူးဟိုးမင်းတော့ဒုက္ခရောက်တော့မယ်ကောင်မဲကဒီလိုလို့ငါကားမှာပဲမင်းကုံထမ်းတဲ့လုပ်ကိုလုပ်ညကြရင်ကားဆောင်အိတ်ကွာဟာကောင်းလိုက်တာအလုပ်လဲရပြီနေစရာကြောခင်းမှုရပြီကားဒရိုင်ဘာကလည်းကားဆောင်အိတ်မဲ့ကောင်ပတ်စံပေးစရာမလိုတော့ပါဘူးအဲ့ဒီမှာသူကသိလိုက်သိတာပဲကားဒရိုင်ဘာညောင်းရင်နင်းပေးနှိပ်ပေးစပယ်ယာကိုလည်းနင်းပေးနှိပ်ပေးလက်ဖေးဆိုပြေးဝဲဆေးလိုက်ဆိုပြေးဝဲအရက်သေးစားမတော့မစားဆေးလိုက်မတော့ကိုမစားဒီကလေးကိုချစ်ခင်လို့နောက်တော့စပယ်ယာထွက်သွားတဲ့အခါမှာဒရိုင်ဘာကသူ့ကိုစပယ်ယာခန့်ယာဒူးတက်သွားပြီစပယ်ယာမှာကားဆရာကကားမောင်းတင်ပြီးကားရေဆွတ်သွားဆေးအောင်ကွစီသွားထုံအောင်ကွမောင်းတက်လာတဲ့ခါကျတော့လိုင်စင်လျှောက်ပြီးနောက်တော့ဒီကောင်ကျွမ်းကျင်သွားတဲ့ခါမှာသူ့အုံနာနောက်တစ်စင်းထောင်တော့သူ့ကိုကားရေမောင်းခံပေးတယ်အဲ့ဒီကောင်ကကြိုးကြိုးစားစားနဲ့ရတဲ့ပတ်စံလေးတွေစုတာပေါ့စုလို့သူကားပြက်ရင်သူများလို့လက်ဖေးဆိုင်သွားမထိုင်ဘူးကားတန်ရောစင်နဲ့ဘေးနာကထိုင်ကြည့်ပြင်တဲ့သူကိုမေးဟာကဘယ်လိုပြက်တာလဲဘယ်လိုပြင်းလို့ကောင်းတာလဲတစ်ခါပြက်တော့တစ်မျိုးတက်ဆယ်ခါပြက်တော့10မျိုးတက်နောက်တော့ကားပြင်ခြင်းကိုကောင်းစွာတက်တကားကိုသူကခောက်နေတာကိုအဲ့ဒီခါမှာစုမိတဲ့ငွေကလေးနဲ့ဝတ်လျှော့သေးသေးထောင်ကြည့်နော်သူ့ဆရာကဒရိုင်ဘာဘဝမှာကျန်ခဲ့ပြီသူကအလုပ်ကိုစ조사တာကိုချိန်တိကြတာကိုဆက်ဆံရေးကကောင်းတာကိုအဲ့တော့အတူတွေများလာဝတ်လျှော့ကြီးလာတယ်အခုခါမှာ10ဘိန်းကားကြီးတွေဘော်ဒီရိုက်ရောင်းတာအခုတောင်မဟုတ်ပါဘူးအဲ့ကလုံးကတစင်းကို390လူရတယ်ချမ်းသာသွားပြီပေါ့တကားကိုခောက်ရင်ပွင့်ပါတယ်လို့သောဘရောင်းကလူတွေစီးပွားရေးဖွံ့ဖြိုးတယ်တိုးတက်တယ်ချမ်းသာတယ်ဆိုတာဒီကြားရသိရဝန်တာပါတယ်ဂုဏ်ယူပါတယ်သို့တော့လူတိုင်းအဲ့ဒီတကားကိုခောက်ကြမှာမဟုတ်သေးပါဘူးခောက်ကြစမ်းပါခောက်ရင်ပွင့်ပါတယ်မခောက်ရင်တော့မပွင့်ဘူးဗျကျွန်တော်ဇာတိမျိုးကိုပြန်သွားတော့ကျွန်တော်ငယ်ငယ်တုန်းကကားစပယ်ယာကြီးရှိတယ်ဗျဥဆံဖူးတဲ့ဥဆံဖူးဘာလို့တုံးလို့ကျွန်တော်မေးကြည့်တော့ဆရာကလည်းကားစပယ်ယာပေါ့ဟောငယ်ငယ်တုန်းကလည်းစပယ်ယာခုလည်းစပယ်ယာသူဘာမှမတိုးတက်ပါဘူးခမရသာအောင်ကြည်ရောမေးတော့အောင်ကြည်လည်းကားစပယ်ယာပဲပေါ့ဆရာရဲ့ကြည့်နော်အဖေစပယ်ယာသားစပယ်ယာခမရတို့ကလည်းဗျာတဲဟုတ်နေပါလားကျွန်တော်ကရွဲ့ပြောတာအဲ့ဒါဥဆံဖူးကချီးမွမ်းနံပါတ်လို့ကြွားလိုက်သေးဘယ်ကမလဲဆရာကျွန်တော်သမီးကြီးကမွေးတယ်မြည်ကလေးလည်းစပယ်ယာပဲသွားပြီပေါ့လူလောကမှာကိုလည်းမမြင့်မတင်ကိုကမွေးတယ်သားစဉ်မြေးဆက်ကိုလည်းမမြင့်မတင်ဘယ်လိုလုပ်လောကကြီးတိုးတက်တော့မှာလဲကျွန်တော်တို့ကိုလည်းမြင့်ပါလေမမြင့်မဲနေမမြင့်ဘူးကိုဝင်းထိန်မြင့်သွားတာသူ့ကိုယ်သူမြင့်လို့ပါပဲသူသားသမီးတွေကိုသူပကုံးဆွမ်းနဲ့ထမ်းတင်အောင်ပါပဲကျွန်တော်တို့အားလုံးအဲ့ဒီလိုစ조사ရမှာပါပဲကျွန်တော်ကအဲ့ဒီစာကိုဖတ်ပြီးတော့အာမန်တဲ့ကျွန်တော်တငယ်ချင်းတလနီးပါးဖတ်တဲ့22အုပ်သောစာအုပ်များကိုကျွန်တော်တထိုင်ထဲနဲ့ပြီးအောင်ဖတ်ပြီးတာနဲ့ကျွန်တော်မှန်တဲ့အတိုင်းပြောရရင်ဘာလို့ချင်တော့မိုးကိုဒူးနဲ့ပြစ်တိုက်ချင်စိတ်တက်ကြွသွားလိုက်တာကျွန်တော်တစ်သက်နဲ့တကူကြပြီးနှိမ့်ပြီးနေတဲ့စိတ်တွေမြင့်တက်သွားလိုက်အဲ့ဒီမှာကျွန်တော်တရားကြီးစာအုပ်ကိုဆွဲယူလိုက်ဒီနှစ်10ရန်ပြန်ဖြေမယ်ရှေ့နှစ်တက်ကတူ7တက်ဒီလူပဲဗျအရင်တော့ကအဲ့ဒီ10ရန်ကို10နှစ်မကတသက်ဖြေမအောင်ဘူးလို့ထင်တဲ့ကောင်ခုတော့ရှေ့နှစ်တက်ကတူ7တက်မင်းအောင်မကိုအောင်မမလားဆိုတန်တရားစိတ်ကျွန်တော်မှာသေးသေးကလေးတောင်မရှိပါဘူးတကယ်လည်းကျွန်တော်အဲ့ဒီဟာကိုစ조사မယ်လို့ဆုံးဖြတ်တော့ဘယ်နှစ်စလို့မလဲကွပြီမိုးနှင်းတပည့်ပဲစနေအင်္ဂါရက်ရာစာရွေးမနေနဲ့ဒီနေ့သိရင်ဒီနေ့စကွကျွန်တော်အဲ့ဒီနေ့မှာပဲစဘာနဲ့စအင်္ဂလိပ်စာနဲ့စအစတော့ကမခန့်ညံ့ကော6နှစ်တိတိလွမ်းနေလိုက်တာအင်္ဂလိပ်စာအိုင်ကိုတူစကူတော့မလုပ်တတ်တော့ပါဘူးရှေ့နှစ်တက်ကတူ7တက်မဲ့ကောင်းအဲ့လိုတွေးလိုက်တော့ကျွန်တော်ပြောလိုက်တဲ့စကားရှိပါရဲ့နှုတ်ကမပြောရင်ထဲကပြောတယ်ရင်ထဲကကြားသို့တော့တကယ်ပြောပြီးတကယ်ကြားခဲ့တဲ့စကားပါစာချစ်သူများကိုမျှဝေပေးလိုပါလေ
bello pure like do, count it, Same, say, don't yaga, Same, pure like body, General Boaga, don't ya young baby. General Chow Madan, no babu, a low near baby, Taminsau, General Keka, Juicing Shibabu, a look, Chia English, lesson English book 1. Amen, a door, Sabari. Kore Ellen, Ya Transago, Mutune type pat. No so singing and type G, meaning sound and type beetle jet. The cow beetle, no job with the chit, Yansa, no chit, don't jet, legit, magic, General sound, no job, a chick the lay alu, no set Nabu Shiva. English, Yai China, Machado Babu. Janet Badari came in our young door. Then you down below, General, look, Ninja, Japari. Miata up in Mamma Vela, me like Banet, Mapima Mabu, General, a low lower, so Menaku, nearing Nana, Tabari. Nanai, Sajabari, Yemocho, Lugdoa. Yanni Dialaro, Nanai, Japari. Nya, Lona, Japari. Tanik, Konanai, Mamman Japa. Sanene, Yanni Vanga, Kunnavari. Turning in a menabanti, Navan, turning in a yap, Yanjet, Sena in a by. Ludia, Yan Gong, Jama would lubari, Jama, a yewa would lure, to no dibari. Elo Nine, Telida, Talaluma, Gumbi. Ravi Champion, the Batluma, Alumbi, to no dibari. Modo Gabu, we got Shaumari. Kamatai, Ongi, dibari. Sierra Kama, to no. Council on it, on Mary. Chaya decado to Alu Mani, on Mary. To the general Bay to Aro Mandale decado, Yamaza Dika, Shaupari. Main Babulus hit decadoro, Samu decadoro, Mashaudo. Be money, pure Megarega, main partitionally, General Piega Ibabi, General Sayesia, Pitchene. Oh, General Siama. Ngarang Lumia, Piogrega, Nalungam, Sweeney, Saisia. Saisia Pichinego, who young, the young Lumine, Yamaza, Dovo, Lurequa, General Yamaza, Shaupa. General Magan, Yare, Dre, Decado, Wingui, Genoya, Conan Buddy, Dip, Shibari, Tata Lumia, who did, Erima, Sa, Yabari. Eri nigga, Tom Goya, Chauset Nagu, Nick. Decado Louis Johnny, Sa Yure, Nibabe. General Tiare, Lucona Ushibaye, Eri Kona Ugu, Yambiro, Yan Kaimari, General Dick Tayabari. Masamabu, be mourning the vet, the Garo, cow navy. Cow in the Garodi, Wemari, who come Charles, Codo, Coma Babe, General of Letland, Yamumiababu. Sim Yabi, so you meant to road it will come at Tiama, but. Eddie Majano, Tegadu, Louis John, you can have it. The Jong of Yora, Wajua Lose, no one Shibabu. Such a Dumyabu, Nancy, Piaz and Loga. Over Dunga, Lava, Sami, what a karma, Mount Bude call. No? You told her she that Danema, laser Ninoma, she that Lou, go, Nyan, Tenlu, Yang Ubari. Such a Dumya, Alo. Go, Nyan, Tin, Yama, so in Luba. Do they? Poama, go yet, you chainable. Talk beat on, Madame Mene, they are Badwajara, Namosia, Gongari. Satin not Nangari, Kauja Zamba, this or that, the car. Some will work 2 tons on the car, Kauja Zamba, Taro the Miro, Meno, Johnsa Miwarima, this or that, the car, Kauja Zamba. Loyal, Mabu, Mabu, Toto, Chanolu, Emigrant Yane, Ludia, Taking a guy, Ludia Doma, Wing everybody. See why you look at Lude, 2 rocks, $100, 2 hours, carbon and same by now, Eddie Lude Gole, Achava, Gole, Payon, Luba, Dinia, Shega, Shizao Shezwa, Chana Jawara Ludi, Miyaji, Gongsi Kudamune, Gau, Tilo, Nia Mioma. Goran, Gaujan, Chana, Lusamba. The net, not the net, or Chana, look. No Sanema, allow me, Amele, Adilu, Manzama, the Nayagan de Montoya, Sing Decado, Dedo, Gozene, good dead. Decado, Boyare, Nim, to the
တိုက်နဲ့ကားနဲ့ဖြစ်အောင်လုပ်မယ်အဲ့ဒီလိုရည်မှန်းချက်ထားတယ်ထားပြီးတော့စာလဲစူးစမ်းတယ်ခုနတွေလဲလှုပ်လိုက်တာသူဟာတကယ်ဘွဲ့ရတဲ့ခါမှာအဲ့ဒါဒီအကုန်လုံးရတယ်ရည်မှန်းချက်ထားစမ်းပါအဲ့ဒီတကားကိုခောက်စမ်းပါခောက်ရင်ပွင့်ပါတယ်လို့စာချစ်သူများကိုပြောချင်ပါတယ်သူသဖြင့်ကျောင်းသူကျောင်းသားတွေကိုစာမှာထူးချွန်စွာအောင်မြင်ဖို့ပြောချင်ပါတယ်တိမ်ငယ်စိတ်မဝင်လိုက်ပါနဲ့မိဘမဲ့ကျောင်းသားဖြစ်ပါစေမင်းမတိမ်ငယ်လိုက်ပါနဲ့မတိမ်ငယ်ရင်မင်းအောင်မြင်နိုင်တယ်လှိုင်းသားယာကလက်တစ်ဖက်မပါလက်တစ်ဖက်ကတောင်စစ်တီပါခြေတစ်ဖက်မကောက်ခြေထောက်တစ်ဖက်ပဲကောင်းတဲ့စုပုံချစ်ခြေညိုးနဲ့ခြေမဂျာမှာဘောပင်ထားစာရေးလွယ်လွယ်နဲ့မရပြုတ်ကြငိုအမေကတားသမီးလေးရဲ့လက်လျှော့လိုက်ပါတော့ဘယ်လျှော့မလဲစိတ်သက်အောင်စိတ်ရှိတယ်နောက်ဆုံးသမာတက်ညက်ထားဘယ်သူမှဆွဲဖြုတ်လို့မရဝါလုံးကလေးတွေဝိုင်းအောင်ရေးတတ်လာတယ်နောက်တော့သူ့လက်ရေးတွေမဟုတ်လက်ရေးမဟုတ်ခြေရေးတွေလှလိုက်တာပြီးခဲ့တဲ့နှစ်က10 ရန်စာမေးပွဲကိုဝင်ဖြေပါတယ်4 ဘာသာဂုံတူးနဲ့အောင်ပါတယ်စုပုံချစ်ဖြေလွန်မှဘယ်သူမှမသိပါဘူးတိမ်ငယ်မယ်ဆိုရင်သူ့လောက်တိမ်ငယ်စရာကောင်းတာဘယ်သူရှိသလဲအေးဘယ်သူဖြစ်ဖြစ်မင်းတိမ်ငယ်ပြီဆိုရင်တော့ရှုံးပြီနှိမ့်ပြီညံ့ပြီတာမှတ်တော့အောင်စိတ်ကိုမွေးစမ်းပါထူးထူးချွန်ချွန်အောင်မြင်အောင်ကြိုးစားစမ်းပါတကားတို့ကိုခောက်စမ်းပါခောက်ရင်ပွင့်လိမ့်မယ်ခုဒီမှာချမ်းသာကြတဲ့လူတွေအဲ့လိုအောင်မြင်စိတ်တွေမွေးပြီးတော့ကြိုးစားလို့ချမ်းသာကြတာပါအဲ့လိုအောင်မြင်ပြီဆိုရင်နောက်ဆုံးတစ်ချက်ပဲကျွန်တော်ပြောပါတော့မယ်ဟာလေစိတ်ကောင်းနှလုံးကောင်းရှိလိုက်ပါမင်းအောင်တော့အောင်မြင်ပါရဲ့စိတ်ကောင်းနှလုံးကောင်းမရှိလို့လောဘဒေါသမမာနကုတ်ကုတ်စတွေဖြစ်မပေးရမလှူရမတန်းရကိုဝမ်းမှာကိုမစားရအဲ့လိုငွေကြေးရှိရတဲ့နဲ့ပိတ်တာလို့ဖြစ်နေတဲ့လူတွေအများကြီးပါပဲဥစ္စာပေါ်မှာတတ်မှတ်တဲ့စိတ်တွေနဲ့ကုတ်ကုတ်စဖြစ်သွားတာပါပဲမချမ်းသာတတ်ဘူးလို့ပြောရပါလိမ့်မယ်ချမ်းသာခြင်းအဖြစ်ရရှိမဲ့ဂုံတင့်တယ်မှုကိုလည်းသူမရပါဘူးအခုဒီမှာသူတို့ပရိဒတ်ကျောင်းကြီးဆောက်လူတန်းကြရွှေနရီမိသားစုသူတို့လည်းဂုံတင့်ကိုမျိုးကိုရွာလည်းဂုံတင့်ပါလေကျွန်တော်တို့လိုပရိဒတ်ကလေးငယ်တွေနောင်တနေ့မှာကျွန်တော်တို့သားတဲ့ကလေးတွေအများကြီးပေါက်ဖွာလာပါဦးမယ်အဲ့တော့စိတ်ကောင်းနှလုံးကောင်းလေးလူတိုင်းမှာရှိပါဖြစ်ရကလေးတစ်ခုနဲ့ပြောပြီးညီကုန်းချုပ်ပတ်ဘယ်လောက်စိတ်ကောင်းရှိဖို့လိုတော့ဆေးရုံကြီးတရုံပေါ်မှာတဲ့တေဂာနိလူနာ2 ယောက်ရှိခမ်းမတစ်ခုထဲမှာအခန်းတစ်ခုထဲမှာထည့်ထားဂရင်နှလုံးရှိအဲ့ဒီမှာသူတို့ကပြန်ကောင်းဖို့သိမလွယ်ပါဘူးအရေးပေါ်ကုသနိုင်အောင်လို့မသေးခင်တတ်တာအောင်လို့ဒီလိုထားတာပါအဲ့ဒီမှာဟိုတကားပေါက်ရှိတဲ့ဘက်ကလူကနေကင်းကြလို့ရှင်သူခါယောဂါကြောင့်မို့လို့ဆရာမတွေကကောင်းနဲ့လှည့်ပြီးတော့သူ့ကရင်ကိုထောင်ပေးရထိုင်ရဲ့ဖြစ်ပရိမောက်ကပြင်ကိုလှမ်းကြည့်အတွင်းဘက်ကလူကတော့ပက်လက်ကလေးမျက်နှာချက်နဲ့ပန်ကာကိုပဲမြင်ရတယ်ဟိုးတကားပေါက်ဘက်ကလူကအတွင်းကလူကိုစာနာလို့လှမ်းပြောတယ်အခုကျွန်တော်ပရိမောက်ကနေမြင်ရတယ်မြင်ကွင်းနေပြောပြရင်နားထောင်မြင်သလားအတွင်းကလူကလည်းယောဂဝေဒနာတွေဖိစီးလို့ဟိုကနာတိယကြိုက်အဲ့ဒါတွေနဲ့မဒုက္ခရောက်နေတော့နားထောင်ရရင်စိတ်ကလေးပြောင်းသွားမလားလို့ဟုတ်ကဲ့ပြောရင်နားထောင်ခြင်းပါတယ်ပရိမောက်ကကြည့်ခွင့်ရတဲ့လူကပြောတယ်ဟိုးပြင်မဲ့မှာတဲ့ရေကန်ကြီးတကန်ရှိတယ်ငန်းဖြူဖြူနှကောင်ကုနေကြတယ်ဗျာအဲ့ဒီရေကန်ရဲ့ဘေးမှာပန်းယုံကလေးတွေရှိတယ်ဗျာပန်းယုံကလေးတယုံဘေးမှာခုံနှမ်းပြာကလေးရှိတယ်ဗျဟိုးအတွင်းဘက်ကလူနာကအဲ့ဓာဒီအားလုံးကိုမြင်အောင်ပြီးတော့ယောဂဝေဒနာတွေမေ့သွားတယ်အဲ့ဒီခုံနှမ်းပြာကလေးပေါ်မှာချစ်သူအတွဲကောင်းလေးနဲ့ကောင်းမလေး2 ယောက်ထိုင်နေကြတယ်ဗျအတွင်းဘက်ကလူကဟိုစိတ်ဝင်စားသွားတယ်ဟောကျွန်တော်ပြောနေတော့မှာပဲကောင်းကလေးကကောင်းမလေးလက်ကိုကင်လိုက်တယ်ဗျအတွင်းဘက်ကလူနာရောင်ရမ်းပြီးတော့လက်တွေပါလှုပ်သွားတယ်ဝေဒနာမေ့ုံတော့မကအဲ့ဒီမှာဟို
ဟိုဘက်ကုန်းဆောင်တယ်လူကြီးတယောက်လာနေတယ်ဗျအသက်ကြီးပြီးခါကုန်းကုန်းနဲ့ခေါင်းမှာအုတ်ထုတ်ဖြူကြီးဆောင်းလို့ဟောကျွန်တော်ပြောနေလို့အုတ်ထုတ်ကြီးကလေထဲလွင့်သွားပြီဗျလိုက်ကောက်နေတယ်အတွင်းကလူကပြုံးနေနောက်တော့ဆရာမတွေဝင်လာတယ်ဦးလေးပြန်လှဲရတော့မယ်နော်ဂရင်ကိုပြန်လှဲအတွင်းဘက်ကရင်ကလူကဟာသူကတော့ကံကောင်းလိုက်တာအပြင်းကမြင်ခွင့်နေအားလုံးမြင်ရငါတော့မျက်နှာချက်ပဲမြင်ရသူပြောမှအတွေ့နဲ့ကြည့်ရအဲ့ဒီဂရင်မှာငါနေရရင်ကောင်းမှာသူကတွေးအဲ့ဒီနေညမှာပဲဗျာတကားပေါက်ဘက်ကလူနာကချွဲတွေကပ်ပြီးတော့ချောင်းနေတဟိုးနဲ့ဆိုးတလိပ်တွေပူပွားအဲ့ဒီမှာအသက်ရှူကြက်လာတယ်တိတ်သက်ရှူကြက်လာလို့ရှိရင်သူတို့ဂရင်မှာခလုတ်နီကလေးတတ်ထားတယ်အဲ့ဒီခလုတ်ကလေးကိုနှိပ်ရင်ဖြင့်ဆရာဝန်တွေသူနာပြုတွေရှိတဲ့ခန်းကိုသွားမြည်မယ်မြည်ရင်ဆရာဝန်တွေသူနာပြုတွေပြေးလာပြီးတော့ချွဲတွေကိုစုပ်ထုတ်အောက်ဆီဂျင်ပေးမသေးတော့ဘူးပေါ့သို့တော့ဟိုလူမှာမချိမဆန့်သိထန်တဲ့ဝေဒနာခံစားရင်းနဲ့နှစ်လာပြီခလုတ်ကိုမနှိပ်နိုင်တော့ပါဘူးအတွင်းဘက်ကလူနာရဲ့ဂရင်မှာလဲခလုတ်နီကလေးရှိပါတယ်သူကလည်းနှိပ်ပြီးတော့ကူလိုက်ရင်ရပါတယ်ခေါ်ပေးလို့ရပါတယ်သူ့လည်းညိုကလေးခလုတ်ပေါ်ရောက်သွားပါပြီနှိပ်မယ်လို့ပြီးမှမနှိပ်တော့ပါဘူးဘာဖြစ်လို့တော့စဉ်းစားကြည့်လိုက်ပါမနဲ့လင်းတော့သူနာပြုဆရာမတွေဝင်လာဟိုးဒီဘက်ကလူနာလေသွားရှာပြီကိုသူခမရခလုတ်ကလေးတောင်နှိပ်မသွားနိုင်ရှာဘူးနော်အတွင်းကလူကသူ့လက်ညှိုးကလေးကိုစောင်းနေဖွက်ထားတယ်ဘယ်သူမှမသိပေမဲ့သူ့ဘာသာသူသိတော့လက်ပြမလုံဘူးအဲ့ဒါနဲ့တေတဲ့လူကိုဖယ်ရှင်းပြီးတော့ဂရင်ကိုပြန်တန့်ဆင်လိုက်တော့တွင်းကလူနာပြောရှာမအဲ့ဒီဂရင်မှာလူမှမရှိရင်ကျွန်တော်ကိုပြောင်းထားလို့ရသလားဟောဦးလေးကဒီဂရင်ကိုပြောင်းနေခြင်းလို့လားရပါတယ်ပြောင်းရွှေ့ပေးလိုက်ဆရာမတွေလည်းထွက်သွားရောသူရအောင်ထိုင်နေထိုင်ပြီးတာနဲ့ဂရင်ပေါက်ကအပြင်ကိုလှမ်းကြည့်လိုက်တယ်အဲ့လိုကြည့်လိုက်တာနဲ့သူ့တကိုယ်လုံးထုံကျင်သွားတာပါပဲပူလို့လောင်လို့ပါပဲအပြင်ဘက်မှာဘာတစ်ခုမှမမြင်ရပါဘူးအုတ်တိုင်းမြင့်ကြီးကာထားပါသိလိုက်ပါပြီတဲ့ဟိုဘက်ကလူဟာသူ့ဝေဒနာမှာသက်သာပါစေတော့လို့စိတ်ကောင်းနှလုံးကောင်းနဲ့မရှိတာတွေဘူးရှိလျင်ပြောသွားတယ်ငါမှားပြီသူတော်ကောင်းကြီးကိုသေစေခဲ့ပြီငါကဲနိုင်ရနဲ့မကဲခဲ့ဘူးနေရကလေးလောဘအဲ့ဒီလောဘကိုတတ်မဲ့လို့မကောင်းတဲ့စိတ်ယုံမာတွေစိတ်ရိုင်းနေဝင်ကိုယ်တိုင်မတတ်တော့လဲသူ့ကိုကဲနိုင်တာမကဲလို့သေစေခဲ့ပူလိုက်လောင်လိုက်တာတဲ့အပယ်ငရဲကိုမကြဘူးလောကငရဲခံရပြီလူတယောက်ကိုဆက်ဆုပ်ယွံမုန်းတာတော့ခံရဆိုးတာဘယ်ရှိမလဲကြည့်ပါဒါဟိုလူကသေသွားရင်စိတ်ကောင်းနှလုံးကောင်းနဲ့ကောင်းရာဒုက္ခတိရောက်မှာပါပဲဒီဘက်ကလူကမသေးခင်လဲပူလောင်သိရင်လဲသူဟာအပယ်ငရဲကြမှာပါပဲဒါကြောင့်မလို့လူတွေတဲ့စိတ်ကောင်းရှိရင်ငွေတပြားမှမကုန်ဘဲနဲ့သေခါနိမှာတောင်းမှကောင်းမှုပြုနိုင်ပါလေစိတ်ကောင်းမရှိရင်တော့ဘယ်တော့မှကောင်းမှုလည်းပြုပြမှာမဟုတ်ပါဘူးသူများကိုကူညီပါစိတ်ကောင်းရှိပါချစ်စွာသောကြောက်ကြောင်မျိုးမှစာချစ်သူများကိုပြောချင်ပါလေဒီကုန်းချုပ်ပြောမှာပါတစ်ချက်ကအောင်စိတ်ကိုမွေးပြီးတော့ကြိုးစားပါတကားတွေကိုခောက်ပါထူးချွန်စွာအောင်မြင်ပါစေနှစ်ချက်ကစိတ်ကောင်းရှိလိုက်ပါသူတစ်ပါးကိုကူညီလိုက်ပါစောင့်ရှောက်လိုက်ပါအခုရွှေနဒီပရိဟိတဘုန်းတော်ကြီးပညာရေးအကြောင်းကြီးဖြစ်လာရေရှည်တည်တတ်မှုဆိုရင်စိတ်ကောင်းနှလုံးကောင်းရှိတဲ့မြို့သူမြို့သားတွေအားလုံးဝိုင်းပြီးတော့ပံ့ပိုးကူညီရမှာပါနည်းနည်းများကူညီကြရင်အများပေါင်းတော့ကောင်းမှုကြီးဖြစ်မှာပါပဲငွေအားနဲ့မတတ်နိုင်လူအားလုပ်အားနဲ့ကူညီနိုင်ကြတာပါပဲအဲ့လိုကူညီပံ့ပိုးခြင်းဖြင့်လည်းပဲကိုယ့်ပတ်ဝန်းကျင်ကိုမြင့်အောင်မြင့်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေလို့ဆုတောင်းရင်ညီကုန်းချုပ်ပါလေ